ပေးတဲ့မန္တရာကတို့တဏှာဤဘူပေါ်လောက်အချင်းယူပြီးတော့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကိုနားယူခြင်းညိုကြနှလုံးသွင်းမှတ်သားကြရအောင်ဒီကနေ့သာသနာတော်နှစ်2056ခုကောဇာတိကေ2003ရာခုနှစ်ဆယ်6ခုဇာတုလာပြီကျော်73ရက် 2022ရန်ကုန်မြို့ဒါမွေမြို့နယ်မလွှာကုန်းလမ်းအင်္ဂါဘတ်ဆွမ်းလောင်းညရက်မလွှာကုန်းလမ်းမိသားစုများအင်္ဂါဘတ်ဆွမ်းလောင်းတဲ့မှာကျင်းပပြီးတော့ကျင်းပကြတဲ့ဇဒမအကျိမြောက်ဆွမ်းလောင်းအောင်ပွဲအထိမ်းအမှတ်ဖြစ်ဖြစ်ဓမ္မဒါနဓမ္မပူဇာတရားပွဲသဘင်ဆင်ရင်ကျင်းပကြတဲ့အခါကာလမှာဦးဇင်းတို့ဒီကနေ့ တူတရားညာဖြစ်ဖြစ်ပေးသဘောင်တရားကောင်းတို့ကိုမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကိုဟောကြားခွင့်ရပါတယ်။ပေးသဘောင်တရားကောင်းတို့လည်းပဲမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကိုနာယူကြည်ညိုခွင့်ရကြတယ်။ဒီတော့ဒီကနေ့ညတရားနာရောက်ရှိလာကြတဲ့ပေးသဘောင်တရားကောင်းတို့ကိုဦးဇင်းတို့ဗတ္တရားဟောမှာလဲဆိုလို့ရှိရဲ့ခௌဒကနိကေဣတယုတ်ပါဠိတော်မှာလာရှိတဲ့ အဂိတုတ်တံလို့တန်ခါနာတိမထေမြတ်ကြီးများကောင်းစဉ်ပေးပြီးတော့မှတ်တမ်းတင်တော်မူခဲ့တဲ့တုတ်တံတရားဒေသနာတစ်ပုဒ်ရှိပါတယ်။အဲ့ဒီအဂိတုတ်တံမှာမြတ်စွာဘုရားကတတ္တဝါတွေကိုပူလောင်မှုဖြင့်လောင်ကျွမ်းစေတဲ့အကျိုးမဲ့ပျက်စီးအောင်ဖြည့်စည်းနိုင်စွမ်းရှိတဲ့မီးနဲ့တူတဲ့တရားတွေရှိတယ်ဆိုပြီးတော့အဂိဆိုတာကမီးလို့အဓိပ္ပာယ်ရတာကိုအဲ့ဒါအဲ့ဒီတုတ်တံမှာမြတ်စွာဘုရားကမီ
Eri minyak dulu dia hari itu, pepung beni ini dah jamale sure. Nila gulebe eri mamyas wabaya bibi zong zong hoda bari. Eram bida mau dorongan lo dikininya. Tadawari ya tanda ma pulang angshom yang nenjuan sire. Minyak dulu dia hari itu madam biro. Biasa yang kurang jadi nyombian dale. Nila mnyaku dongju biro. Adi miri ko tanai nemya nyinta naibu sura jiwa jenne. Eki tau tango na yuji yuji jami, no? Di dia di tanah rogo mahoja dege manaja dege ma. Tiaro alungo hoja romu gede biasa yang kurang jaya imedan ijan jile no mure mahagadu nago. Tiada dia lonjongo tiromu mieno mure tapi nyudanya dihulu penyago. Do maha garu nago binyago nabang zong no pien pi zong no mure piyashin kuram ya gu yudim yandu shikho pudho ja onzo. Alu le uchi mu biro ayong juja ya a. Garu na di dala hirayam binyabe zoda viheta moha dhamma. Tanera mera loka garu wani duga dham kati vimauta. Karuna di dala hiraya maha karuna robhya imyato sinya lule shiro muva vithato. Pinya bezota viheta moha dhamma. Rahata me dhivudo ayyavalimshya vaisa dhivudo maimongu pekwaro muvithato. Tanera mera loka karo lunabhya mantadva nandaru ii. Chauti dandu ligaru bhyuya dasuri do seya dakhin lepshito muva vithato. Kati vimudanti vamanautan nireyane. Pita darisa laya shingha dando kati rumali tutipshin kinruto muva vithato. Tuketan tatwaru ajumya jauho mando sakakam godam yasuro muva vithato. Bhauran desa liya tiyam yaku lepotin avram yankedu. Pyata tenden dimyem beda phyasyan kuram yajigo. Meyyan diya opoku diya napoku kosu pinya brahma mamu. Shounan apsham shichapato phyadvito dhuti. Honi unama kaya vajivano chivitongri dvarapana mabshya. Dukha yujo laso mukha shikho unyopa imya swaphyaya.
အဲ့ဒီတုတ်တန်နဲ့စတင်ပြီးတော့나ယူကြည်ညိုကြရအောင်ဗျာတယောမေဘိကဝေအဂိကတမေတယောရာကကိဒောတကိမောဟကိဘိကဝေယံတော်မြတ်အိုရှင်သားတို့အဂိမိတို့ဒီကဤမေတယောဤသုံးမျိုးတို့ဖြစ်၏ယဟန်တို့တဲ့မိနဲ့တူတဲ့တရားဆိုတာအခုပြောမဲ့တရားသုံးမျိုးပဲတဲ့အဲ့ဒီမိသုံးမျိုးကဘာတွေတုံးဆိုတော့နံပါတ်၁ရာဂကိတဲ့ယာကဆိုတဲ့မိຍາກະဆိုတာဆွဲမမှုດຽວກໍກောက်ຫຍັງເນາະໂລບາບໍເນາະໂລບາກໍເວດີນິຍາມາຍາກະລຸຍັດສວາພະຍາຕົງຕົງປີເຮົາຮອດໄດ້ໂລບາກະໂຕກະນໍາແມ່ອຍຸມິວນິຍັດສວາພະຍາກະໂຕກໍນໍາແມ່ອຍຸມິວປີປີເຮົາຮອດຍາກະဆိုတာຈາກເນາະອະດິເບກະຊ່ວຍແມ່ແຕ່ຕະບໍອະວິພິຸເລບໍມາຊີ້ຢ່າງມຍາຊ້ວນຖິ້ນຕົວໄປຊິລຸຊິແຊ່ວຍຕົວໄດ້ດາຈຸພຸດໍດໍເຂັດຕົວໄດ້ບໍအဲ့လိုပဲအာယုံရဲ့ပုံမှာဒီစိတ်ကဆွဲသွားတယ်တက်မဲ့မောမှုဖြစ်သွားတယ်ဆိုရင်ဒီလောဘကိုຢာကားလို့သုံးတယ်ရေစားသလိုစားတဲ့တဏှာရေစားသလိုစားတဲ့လောဘကိုကြာတော့တဏှာလို့မြတ်စွာဘုရားသုံးတယ်တေကိုကောက်လိုက်ရင်တော့ဒီလောဘပါပဲလောဘကနာမည်အမျိုးမျိုးနဲ့မကောင်းတဲ့ဘက်မှာထင်ရှားတဲ့တရားတစ်မျိုးလို့ဆိုရတယ်ပေါ့သမုဒိယသစ္စာဆိုပြီးတော့ဒုက္ခအားလုံးတို့ရဲ့ဖြစ်ခြင်းရဲ့အဓိကလက်သေးတည်းခံအကြောင်းတရားဆိုပြီးတော့လည်းပဲသူ့ကိုတမှုရိယလို့နာမည်ပေးထားတာလည်းမရှိဘူးလားရှိတယ်ကျိုးတချောင်းလို့ချီနှောင်ထားပြီးတုတ်ဆိုင်ထားပြီးဆိုရင်တော့သူ့ကိုဒါတန်ရောရှင်လို့နာမည်ပေးမှာပေါ့ခုဒီမှာတော့မြတ်စွာဘုရားကလောဘကိုဘယ်လိုသုံးနှုန်းထားတော့ယာကလို့သုံးနှုန်းထားတယ်များသောဖြင့်လူတွေနားလည်မှုရှိတာဒါကယောက်ျားလေးကမိန်းကလေးကိုမိန်းကလေးကယောက်ျားလေးကိုတတ်မဲ့မောတဲ့သဘောကိုຍາກາလို့ຍາတော်ဖြင့်ຕົງຍາແລ້ວບໍတကယ်တမ်းကသူတစ်ပါးခန္ဓာကိုယ်ကိုတက်မဲ့မောမှာຍາກາလို့ပြောရတာမဟုတ်ပါဘူးမိမိခန္ဓာကိုယ်ရဲ့ပုံမှာတက်မဲ့မောတဲ့သဘောကိုလည်းပဲຍາກາလို့ပြောရတာပါပဲအဲ့ဒီຍາກາဆိုတဲ့သဘောတရားဟာမိပါတဲ့မြတ်စွာဘုရားကဘာပြုလို့လဲဆိုတော့ပူလောင်တဲ့အစွမ်းတတ္တိရှိလို့အကျိုးမဲ့တွေဖြင့်ပျက်စီးသွားအောင်ဖြည့်ဆည်းနိုင်တဲ့အစွမ်းတတ္တိရှိလို့လောင်ကျွမ်းသွားစေနိုင်တယ်ပူလောင်သွားစေနိုင်တယ်ပေါ့ဒါကြောင့်မြတ်စွာဘုရားကယာကဆိုတဲ့လောဘကိုမီးလို့သုံးတယ်ယာကနဲ့မီးနဲ့ကိုတွဲပြီးတော့သုံးလိုက်တော့ရာဂကိယာကတိဟုသောမီးပေါ့နောက်ဒုတိယမြောက်မြတ်စွာဘုရားဟောထားတဲ့မီးကဘာတုံးဆိုတော့ဒောသကိတဲ့ဒောသဆိုတဲ့မီးဒီနေမှာဒောသဆိုတာကဗမာစကားလိုတောင်ဖြစ်နေပါပြီနော်ဗမာလိုပြောရမယ်ဆိုရင်မကျေနပ်မှုစိတ်တိုင်းမကြမှုစိတ်တိုးတယ်စိတ်ဆိုးတယ်စိတ်ပြတ်တယ်ဒီနေ့မှာဒေါသနဲ့ပတ်သက်ပြီးတော့ကြမ်းတမ်းနဲ့ပေါက်ကွဲတဲ့တတ်မဲ့ဖြတ်မဲ့ပြောမဲ့ဆိုမဲ့ဆဲမဲ့အစရှိသည့်ဖြင့်တက်ကြွတဲ့ဒေါသဆိုတာရှိသလိုဝန်းနေတယ်ပူဆွေးတယ်လွမ်းဆွတ်တယ်တတတဲ့အစရှိသည့်ဖြင့်နော်တိမ်မွေးတယ်နူးညံ့တယ်လို့ဆိုရမယ်ဆုံနစ်တဲ့ဒေါသမျိုးလည်းရှိတယ်ပေါ့အဲ့တော့ဒေါသဆိုတာဘာတုံးလို့မေးရင်တော့ထိထိမိမိပြောရမယ်ဆိုရင်စိတ်တိုင်းမကြမှုဟုတ်လားအလိုမကြမှုဒါပါလေဒေါသအဲ့ဒီဒေါသဟာလည်းပဲတတ္တဝါတွေကိုပူလောင်စေတဲ့အစွမ်းတတ္တိရှိတယ်။အကျိုးမဲ့တွေနဲ့ပျက်စီးသွားအောင်ဖြည့်ဆည်းနိုင်စွမ်းလည်းရှိတယ်။ဒါကြောင့်သူ့ကိုလည်းပဲမြတ်စွာဘုရားကမီးလို့အဲ့ဒါလို့ဟောတယ်။ဒေါသကိဒေါသတိဟုသောမီး။နောက်တတိယမီးကြတော့ဘာလဲတော့မောဟကိတဲ့။မောဟတိဟုသောမီး။ဒီနေရာမှာမောဟဆိုတာဘာကိုပြောတာလဲဆိုတော့မသိတဲ့သဘော၊မိုက်မဲတွေးဝေးတဲ့သဘောမြတ်စွာဘုရားရှင်ကိုရုဏာမြတ်ကြီးကမောဟနဲ့ပတ်သက်ပြီးတော့အဓိပ္ပာယ်ဖွင့်ဆိုတဲ့နေရာမှာများသောအားဖြင့်ဖွင့်ဆိုတာကတော့တစ္ဆာ၄ပါးကိုမသိတဲ့သဘောလို့အဲ့ဒါလို့အဓိပ္ပာယ်ဖွင့်နေပေါ့ခန္ဓာဟာဆင်းရဲတယ်လို့ဒီအမှန်တရားကိုမသိဘူးဆိုရင်ဒါမောဟပေါ့လောဘဟာဆင်းရဲဒုက္ခကိုဖြစ်စေတယ်သမုဒိယတစ္ဆာဒုက္ခရဲ့အကြောင်းတရားဖြစ်တယ်လို့လောဘရဲ့စွမ်းရည်တတ္တိကိုမသိဘူးဆိုလို့ရှိရင်ဒါပါတော့မောဟပေါ့နော်နောက်ပြီးတော့ဒီမောဟဆိုတဲ့သဘောတရားရဲ့နေပေကျက်ပြတ်ပုံကိုတစ္ဆာ၄ပါးနဲ့ဆက်ဆက်ပြီးတော့တွေးကြည့်မှပို့ပြီးတော့သိနိုင်တာဟုတ်လားအေးလောဘချုပ်ရာဒီနိရောဓဆိုတဲ့နိဗ္ဗာန်သဘောကိုလည်းပဲမသိဘူးဆိုလို့ရှိရင်ဒါမောဟပေါ့အေးပြီးတော့အဲ့ဒီနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ဖို့အတွက်မဂ်ကင်၈ပါးအချင်းမြတ်တရားကိုကျင့်သုံးရလိမ့်မယ်လို့၄ခုမြောက်အမှန်တရားဖြစ်တဲ့မကသစ္စာကိုမသိဘူးဆိုလို့ရှိရင်လေဒါပါတော့မောဟပေါ့ဒါကြောင့်ပိဋကပေါင်းတို့ကောင်တို့မောဟဆိုတဲ့တရားဟာအလွန်တရာမှနေပေကျပြန့်တယ်
လေဒီဆိုတော့ဘုရားကြီးကတော့မောဟနဲ့ပတ်သက်ပြီးတော့ဆရာတော်ကြီးစီမံရေးသားပြုစုထားတဲ့အလင်းကျန်းဆိုတာရှိတယ်အဲ့ဒီထဲမှာမောဟနဲ့ပတ်သက်ပြီးတော့ငါမျိုးလောက်ပိုင်းခြားပြီးတော့ပြောထားတယ်ကံကံရဲ့အကျိုးကိုသိမြင်နားလည်မှုမရှိတဲ့သဘောကောင်းတာလို့ရင်ကောင်းတာဖြစ်မယ်ဆိုတာလို့ရင်ဆိုတာဖြစ်မယ်ဆိုတာလောက်တော့မှနားမလဲတဲ့မသိတဲ့သဘောဒါအလွန်တရာမှကြံတန်းခက်တန်တဲ့မိုင်လုံးမှောင
ยุทธะนันทะเทวะสุจีปิโรเนาะอลุลุนี่จ้ะราปกุตตัตตวะဆိုတာရှိတာမဟုတ်ဒါကိုကောင်းကောင်းနားမလဲပဲနဲ့ဒီတရားဓမ္မတွေရဲ့အပေါ်မှာအမြင်မရှင်းဘူးပေါ့ပกุตตัตตวะရှိတယ်လို့ထင်နေတာเนาะအဲ့ဒါကိုကြတော့ဥရှင်တို့ဓမ္မတံမောဟလို့ဆိုလို့ကြီးကသုံးလုံးနေနာမရူပပြိစီရညာမရှိတဲ့သဘောเนาะဒါဒုတိယမြောက်မောဟပဲနောက်ဥရှင်တို့တတိယမြောက်မောဟကြတော့ဘာပြောထားတော့ပိစေယတံမောဟတဲ့ဒီသင်္ခါရလောကကြ
ဘာမှအကြောင်းမဲ့ဖြစ်တာမဟုတ်ဘူးဖြစ်စရာအကြောင်းရှိလို့ဖြစ်နေတာအဲ့ဒါလို့အကြောင်းအကျိုးသဘောကိုသိမြင်နားလည်မှုမရှိတဲ့သဘောကိုပစ္စယတမောဟပစ္စယပရိက္ခဉာဏ်ကင်းတဲ့သဘောပေါ့နော်ဒါကသုံးခုမြောက်မောဟတဲ့နောက်လေးခုမြောက်မောဟကျတော့ဘာပြောထားတော့ဆိုတော့လက္ခဏာတမောဟတဲ့ဒီသင်္ခါရလောကကြီးရုပ်တရားနာတ္တတို့ရဲ့လက္ခဏာလို့ဆိုရမယ်အနိစ္စဒုက္ခအနတ္တမတည်မြဲတဲ့သဘောဆင်းရ
ြင်းတဲ့သဘောကိုဒါလက္ခဏာတမောဟလို့သုံးနေပေါ့ဝိပဿနာဉာဏ်ကင်းတဲ့သဘောလို့ရိုးရိုးလေးနားလည်ရမှာဟုတ်လားနောက်နံပါတ်5မောဟကျတော့ပါပြောထားတော့နိဗ္ဗာန်တမောဟတဲ့နိဗ္ဗာန်ကိုထွတ်ထွင်းပြီးတော့မသိတဲ့မမြင်တဲ့သဘောသစ္စာလေးပါးကိုထွတ်ထွင်းပြီးတော့မသိကြသေးတဲ့ဒကာမတို့ဦးရှင်တို့ပုထုရှင်တိုင်းမှာအဲ့ဒီမောဟကရှိနေတယ်ဒါကြောင့်မောဟရဲ့နေပယ်ကအလွန်တရာမှကျေပြန့်နေပေါ့နော်များသောအဖြစ်မြတ်စွာဘုရားအတိပ္ပေဖွင့်ဆိုတာကတော့သောသောကပြောခဲ့တဲ့အတိုင်းတစ္ဆာလေးပါးကိုမသိတဲ့သဘောကိုမောဟလို့အဲ့လိုပြောတာအဲ့ဒါကိုဦးဇင်းတို့လေဒီဆိုဘုရားကြီးရဲ့ဉာဏ်တော်ကိုအမိပြုတ်ပြီးတော့မောဟကိုဘယ်နှမျိုးလောက်ပြောလိုက်တော့၅မျိုးလောက်ပြောလိုက်တယ်ကံကံရဲ့အကျိုးကိုမသိတဲ့ကမ္မတမောဟနောက်ယုံဉာဏ်ကိုခွဲခြားပြီးတော့သိမြင်နားလည်မှုမရှိတဲ့ဓမ္မတမောဟအကြောင်းအကျိုးသဘောကိုခွဲခြားဝေဖန်ပြီးတော့မသိနိုင်မမြင်နိုင်တဲ့ပစ္စယတမောဟအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးပါးကိုလင်းလင်းထင်ထင်မသိမမြင်တဲ့သဘောလို့ဆိုရမယ်လက္ခဏာတမ္မောဟ။နော်နိဗ္ဗာန်ချမ်းသာကိုထူးထင်းပြီးတော့မသိနိုင်ဘူးလို့ဆိုရတဲ့နိဗ္ဗာန်တမ္မောဟဆိုပြီးတော့မောဟကြီး၅မျိုးပေါ့။အေးဒီနေရာမှာမြတ်စွာဘုရားကဒီမောဟလည်းပဲတတ္တဝါတွေကိုများစွာပူလောင်စေတဲ့ပေါ့။အကျိုးမဲ့တို့ဖြင့်လောင်ကျွမ်းဖြည့်ဆည်းနိုင်စွမ်းလည်းရှိတဲ့။ဒါကြောင့်မောဟဟာလည်းပဲမိတစ်မျိုးပဲဆိုပြီးတော့မောဟကိလို့အဲ့လိုမြတ်စွာဘုရားဟောတယ်မောဟမိပေါ့။ဒါကိုမြတ်စွာဘုရားကဏိဒံလေးချီပြီးတော့ပြောတာပါယဟန်တို့တဲ့မီးဆိုတာ၃မျိုးရှိတယ်ယာဂကိဆိုတဲ့ယာဂမီးရဲ့ဒေါသကိဆိုတဲ့ဒေါသမီးရဲ့မောဟကိဆိုတဲ့မောဟမီးရဲ့အဲ့ဒီမီး၃မျိုးနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကဆက်ပြီးတော့ဂါထာလေးတွေရွတ်ဆိုပြီးတော့ဟောပြပြန်တယ်အဲ့ဒီမှာကျတော့အသေးစိတ်ကလေးတွေနားလေတရားသဘောပေါက်စရာတွေအများကြီးပါတယ်ပေါ့အဲ့ဒါပိသက်ပေါင်းသူတော်တို့ဒီကနေ့တရားကတော့ဇလန်းတွေဝိထုတွေပုံမြင်တွေဘာမှပါမှမဟုတ်တော့စဉ်းစားစရာတွေတော့တွေးစရာတွေတော့ကိုယ့်ဘဝရဲ့အခြေအနေမှန်တွေကိုပဲဒါဦးဇင်းတို့ဒီကနေ့ပြောဖို့အစီအစဉ်ထဲမှာရှိနေတယ်ပေါ့ဟုတ်လားအေးအဲ့ဒါမြတ်စွာဘုရားကမိသုံးမျိုးကိုအဲ့လိုဟောပြီးတဲ့နောက်မှာတော့ဂါထာလေးတွေဖွဲ့ပြီးတော့ဘလို့ရွတ်ဆိုပြီးတော့ဟောပြတော့ဆိုတော့ရာဂကိတဟတိမေဇေရတေကာမေတုမုစိတေဒောသကိပါဏဗျာပဏိနရေပါဏတိပါတိနောရာဂဆိုတဲ့မိဟာဘလို့အနေထားမျိုးမှာလောင်တတ်တုံးဒေါသဆိုတဲ့မိဟာဘလို့အနေထားမျိုးမှာလောင်တတ်တုံးဆိုတာလေးကိုစပြီးတော့မြတ်စွာဘုရားကပြောတယ်ရာဂကိတဟတိမေဇေရတေကာမေတုမုစိတေတဲ့ကာမေတုကာမဂုဏ်အာယုန်တို့ရဲ့အပေါ်မှာမုစိတေတွေ့ဝေမှုတွေများပြီးတော့ရတ္တိဆွဲလမ်းမဲ့မောမှုတွေဖြစ်လာပြီဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ရဲ့တဏ္ဍာမှာရာဂကိရာဂဆိုတဲ့မိဟာတဟတိဆွဲပြီးတော့လောင်သွားပြီတဲ့ကာမဂုဏ်အာယုန်ရဲ့ပုံမှာမမှန်ကန်ကန်မသိနိုင်မမြင်နိုင်မဲနဲ့တွေးဝေးလာပြီဆိုတဲ့အခါမျိုးမှာဒီကာမဂုဏ်အာယုန်ရဲ့ပုံမှာဆွဲမဲ့မှုဆိုတာဖြစ်လာတယ်။အဲ့ဒါလိုတွေးဝေးပြီးတော့အမှန်တိုင်းမသိတဲ့အတွက်ကြောင့်ဆွဲမဲ့မှုဖြစ်လာပြီဆိုတာနဲ့အဲ့ဒီပုဂ္ဂိုလ်ရဲ့တဏ္ဍာမှာရာဂမီလောင်သွားပြီလို့ဆိုလိုတာ။ဒီနေရာမှာကာမဂုဏ်အာယုန်ဆိုတဲ့နေရာမှာယူမယုံတတ္တယုံခန္ဓာယောရတယုံဖွရဘယုံလို့အာယုန်၅ပါးရှိတယ်။ပေတတုအလုံးမှတ်သားဖို့ဒါကြပြီးသားဟုတ်လား။
အဲ့ဒီအာယုံမှာလည်းပဲအာယုံ၅ပါးမှာလည်းပဲဦးဇင်းတို့မျက်နှာပေါ်ရကောင်းတဲ့နှစ်သက်ပေါ်ရကောင်းတဲ့အဋ္ဌကန္တမနာပနော်အလုံးတရားမှကောင်းမြတ်တဲ့အာယုံမျိုးကိုဒီနေရာမှာကာမဂုံအာယုံလို့ဆိုတယ်ကာမဂုံဆိုတဲ့စကားကကာမရဲ့ဂုဏရဲ့ဇီစကားလုံးနှလုံးကိုပေါင်းထားတာပေါ့နော်ကာမဆိုတာကဘာလဲဂုဏဆိုတာကဘာလဲဟုတ်လားကာမဆိုတာကတော့စောစောကပြောတဲ့နှစ်သက်ပေါ်ရမျက်နှာပေါ်ရအာယုံနေပေါ့ဂုဏဆိုတာကျတော့သူကချီထားတဲ့သဘောနှောင်းထားတဲ့သဘောတုတ်ထားတဲ့သဘောတော့ဒီအာယုံကိုကြိုက်မိပြီဆိုရင်ဒီအာယုံကကိုယ့်ကိုကြိုးတချောင်းနဲ့ချီထားတယ်လို့မျိုးချီထားတဲ့သဘောဟုတ်လားဒါကိုကာမဂုဏတနည်းအားဖြင့်ကာမတ္တိဟူသောအနှောင်အဖွဲလို့လည်းပဲဆိုလို့ရမယ်ပေါ့နော်အဲ့ဒီကာမဂုဏအာယုံနေနဲ့တွေ့လာတဲ့အခါမှာသူရဲ့သဘောတဘာဝအမှန်ကိုမှန်မှန်ကန်ကန်မသိနိုင်မမြင်နိုင်တဲ့အနေအထားမျိုးကိုဒါကာမဂုဏအာယုံနေရဲ့ပုံမှာတွေ့ဝေတယ်လို့အဲ့လိုသုံးတာမုတ်ရှိတီတွေးဝေသွားတယ်မှန်မှန်ကန်ကန်မသိတော့ဘူးဟုတ်လားဆိုကြပါစို့တရားဓမ္မတို့ဦးဇင်းတို့ဟိုလမ်းတစ်ခုကိုသွားလိုက်တယ်နေရာတစ်ခုကိုသွားလိုက်တယ်ဟာဘယ်လမ်းသွားရမလဲညာလမ်းသွားရမလဲစိတ်ထဲမှာမဝေခွဲနိုင်ဘူးတွေးဝေနေတယ်ဆိုရင်ဒါကောင်းကောင်းမသိလို့ဒါကိုတွေးဝေတယ်လို့ပြောတာပေါ့ဟုတ်လားအဲ့ဒါလိုပဲဦးဇင်းတို့အာယုန်နေနဲ့ပတ်သက်ပြီးတော့သူတို့ရဲ့သဘောတဘာဝအမှန်ကိုမသိတဲ့မမြင်တဲ့သဘောကိုတွေးဝေတယ်လို့ပြောတာအဲ့ဒီတွေးဝေလာတဲ့အခါမှာဒီကာမဂုဏ်အာယုန်နေရဲ့ပုံမှာဆွဲမဲ့မှုဆိုတာဖြစ်လာတဲ့ပေါ့အဲ့ဒီဆွဲမဲ့မှုဖြစ်ပြီဆိုတာနဲ့အဲ့ဒီပုဂ္ဂိုလ်ဒါယာဂာမိစပြီးတော့လောင်မီတဲ့ဒါယာဂာမိလောင်ပုံကလေးကိုမြတ်စွာဘုရားကပြောတာသာဂေကိတဟတိမစ္ဆေရတ္တိကာမေတုမုရှိတိဒောသကိပါဏဗျာပန္နိနရေပါဏတိပါတိနောဟောဒောသဆိုတဲ့မိကြတော့ဘယ်ပုံပဲနီးလောင်တော့ပါဏတိပါတိနောတဲ့သူ့အသက်ကိုတက်ခြင်းအစရှိတဲ့အမှုတွေကိုပြုနေတဲ့အခါမျိုးမှာဗျာပန်နောတဲ့စိတ်ထဲမှာအနှောင့်အယှက်တွေဖြစ်ပြီးတော့ဖောက်ပြန်နေတဲ့အခါမျိုးမှာအဲ့ဒီပုဂ္ဂိုလ်ရဲ့တဏ္ဍာန်ကိုဒောသကိဒောသဆိုတဲ့မိဟာတဟတိဆွေးညိပြီးတော့လောင်နေတဲ့နော်ထင်ရှားတာကိုမြတ်စွာဘုရားကပြောတာပါပဲဟုတ်လားသူတို့ဘာအသက်ကိုတတ်နေတဲ့အချိန်ကာလမျိုးမှာဒောသဆိုတဲ့သဘောမထင်ရှားဘူးလားထင်ရှားတယ်စိတ်ထဲမှာစိတ်တိုင်းမကြတဲ့အာယုန်နဲ့တွေ့လို့ဗျာပဏ္ဏတဲ့နော်ဖောက်ပြန်သွားတယ်ဟောတချို့နိတိယတွေထဲမှာလည်းဒီဗျာပဏ္ဏကိုစိတ်ထဲမှာအနှောင့်အယှက်ဖြစ်သွားတယ်ဟုတ်လားအဲ့လိုမျိုးဖြစ်သွားတဲ့အခါမှာဒောသဆိုတဲ့မိဟာစတင်ပြီးတော့လောင်နေဒါဒေါသမိလောင်ပုံကလေးဟုတ်လားရာဂေကိတဟတိမေဇေရတေကာမေတုမုရှိတိဒေါသကိပဏဗျာပန္နိနရေပါဏတိပါတိနောမောဟကိပဏတံမုံလေအရိယဓမ္မေအာကောဝိရေဣတိအကိအဇာနန္ဒတကယပိရတပဇာဟောမောဟမိကြတော့ဘယ်ပုံပင်ဒီလောင်တော့မောဟကိပဏတံမုံလေအရိယဓမ္မေအာကောဝိရေဟောအရိယဓမ္မေအာကောဝိရေတဲ့မြင့်မြတ်တဲ့ဖြူရှင်တဲ့အရိယသူတော်ကောင်းကြီးတို့ရဲ့တရားမြတ်စွာဘုရားဟောထားတဲ့တရားအဲ့ဒါလိုအရိယဓမ္မတရားတွေမှာအကောဝိတွေလိမ္မာကျွမ်းကျင်မှုမရှိဘူးဟုတ်လားဘုရားဘာတွေဟောထားတဲ့ဆိုတာကိုကောင်းကောင်းမသိဘူးနော်အရိယဖြူရှင်တဲ့တရားရဲ့ပုံမှာသူ့မှာလိမ္မာမှုကျွမ်းကျင်မှုမရှိဘူးပေါ့ဟုတ်လားအဲ့ဒါလိုအရိယဓမ္မအကောဝိတွေဖြူရှင်တဲ့တရားရဲ့ပုံမှာလိမ္မာကျွမ်းကျင်မှုမရှိကြတဲ့ပုဂ္ဂိုလ်တွေဟာတဲ့တန်ပုံတွေတွေးဝေးလာတယ်ဟောစောစောကပြောတဲ့တွေးဝေးမှုလာပြန်ပြီနော်အဲ့ဒီတွေ့ဝေမှုတည်ပင်လဲအဲ့ဒါဘာလို့ပြောမလဲဘာလို့ပြောမလဲဆိုရင်မောဟမီးဟုတ်လားမောဟမီးလောင်နေဆိုတာသူတော်ကောင်းတရားတွေရဲ့အပေါ်မှာတနည်းအားဖြင့်သူတော်ကောင်းတရားဆိုတာလောကရဲ့အကြောင်းဘဝရဲ့အကြောင်းခန္ဓာရဲ့အကြောင်းကိုမှန်မှန်ကန်ကန်ဟိုပြောဆိုပြပြီးတော့အဲ့ဒီဒုက္ခတွေကနေပြီးတော့လွတ်မြောက်ရလွတ်မြောက်ကြောင်းကိုနှီးမှန်လမ်းမှန်ပြောပြထားတာတွေကိုဒါသူတော်ကောင်းတရားလို့အကြံဉာဏ်ပြောလို့မရဘူးလားရတယ်ဟုတ်လားအေးအဲ့ဒီသူတော်ကောင်းတရားတွေရဲ့အပေါ်မှာနော်တွေသူတော်ကောင်းတရားတွေရဲ့အပေါ်မှာလိမ္မာကျွမ်းကျင်မှုမရှိဘဲနဲ့တွေးဝေးလာတဲ့အခါမျိုးမှာမောဟဆိုတဲ့မိဟာလောင်ကျွမ်းနေတဲ့ရပိသက်ပေါင်းသူတော်ကောင်းတို့မိတွေဘယ်ပုံပင်ဒီလောင်နေဆိုတာလေးကိုဒါအကျဉ်းမြင့်လေးမြတ်စွာဘုရားဟောလိုက်တာကာမဂုဏ်အာယုန်ရဲ့အပေါ်မှာတွေးပြီးတော့ဆွဲမဲ့ပြီဆိုရင်ယာဂမိလောင်နေသူတော်ဘာအသက်သက်ချင်းအဆရှိတဲ့စိတ်နှလုံးမှာဖောက်ပြန်တဲ့အနှောင့်အယှက်တွေဖြစ်လာတဲ့အခါမျိုးမှာဒေါသမိလောင်နေသူတော်ကောင်းတရားမှာလိမ္မာကျွမ်းကျင်မှုမရှိဘဲနဲ့တူဝေးလာပြီဆိုလို့ရှိရင်မောဟမီလောင်နေအဲ့လိုမိသုံးပါးလောင်ပြီဆိုတော့ဘာဖြစ်တော့အေတီအက္ခိအဇာနန္ဒတက္ကာယပိရတပဇာတဲ့နော်အေတီအက္ခိအဇာနန္ဒဒီမိသုံးပါးရဲ့အကြောင်းကိုကောင်းကောင်းနားမလည်ကြတဲ့မသိကြတဲ့ပုဂ္ဂိုလ်တွေဟာတက္ကာယပိရတပဇာတဲ့နော်တက္ကာယတရားထဲမှာသူတို့အလွန်ပြုံးပွေပြီးတော့နေနေကြတယ်တဲ့နော်တက္ကာယဆိုတဲ့စကားလုံးလေး
ตากายะเนาะทินชาชื่อเรยุคนั้นโกตักกายะเตย่าโหลပြောတာပါဟိုလုံကလေးနားလေအောင်ဂျမ်းမင်းပြောမှာရှင်ဒီခန္ဓာကိုယ်ကြီးကိုဒါတက်กายะเตย่าလို့နားလေရမှာပါပဲဟုတ်လားအဲ့တော့တတ္တဝါတွေဟာတူတူကိုကိုတတ္တဝါတွေဟာဒီမိသုံးမနဲ့ပတ်သက်ပြီးတော့မတိကြမမြင်ကြတဲ့အတွက်ကြောင့်ဒီဘဝဒီခန္ဓာရဲ့ပုံမှာအလွန်အမင်းတွေ့တာမဲ့မဟုတ်ပြီးတော့ပျော်မွေ့နေကြတယ်တဲ့ဟုတ်လား မိသုံးမရဲ့အကြောင်းကိုကောင်းကောင်းသိဖို့ဆိုတာလွယ်တဲ့ကိစ္စမဟုတ်။ယာကနဲ့ပတ်သက်ပြီးတော့ဒေါသနဲ့ပတ်သက်ပြီးတော့မောဟနဲ့ပတ်သက်ပြီးတော့သူတို့ဘယ်ပုံဘယ်နည်းဖြစ်လာတယ်သူတို့ဖြစ်လာရင်ဘာတွေဆက်ဖြစ်နိုင်တယ်သူတို့ကိုဘယ်လိုပေးရှာရမယ်အစရှိသဖြင့်သူတို့နဲ့ပတ်သက်ပြီးတော့ရှင်းရှင်းလင်းလင်းကြည်ကြည်ပြန့်ပြန့်နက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 ်သိဖို့ဆိုတာလွယ်တဲ့ကိစ္စမဟုတ်။
နေကြတယ်တဲ့အတ္တိအခိအဇာနန္တံတက္ကယံပိရတံပဇာနော်ဒါဥစဉ်တို့စာထဲမှာရှိတဲ့အတိုင်းလေးပဲယိုယိုလေးသွားနေတာပါဟုတ်လားပြီးတော့မြတ်စွာဘုရားကဘာဆက်ပြောတော့ဒေဝတယံတိနိဒေယံတိရိသာနင်္စယောနိယောအတုရံပိတိဝိတယအမုတော်မာရဗန္ဒနာနောက်ကထပ်လေးဒါကတော့ဥစဉ်တို့ရာဂဒေါသမောဟဒီမီ၃မျိုးရဲ့အကြောင်းကိုဆက်ပြီးတော့မြတ်စွာဘုရားကပြောတာတနည်းအားဖြင့်ဒီမီ၃မျိုးဟာဘယ်လိုစွမ်းရည်တတ္တိရှိသလဲတတ္တဝါတွေကိုဘလောက်ထိဆင်းရဲသွားအောင်နှိမ့်ဆက်နိုင်စွမ်းရှိသလဲဆိုတာကိုထိထိမိမိနဲ့အချင်းချုပ်ကလေးပြောလိုက်တာပဲနော်အေတေအဂိအဇာနန္ဒတက္ကာယဘိဒတာပဇာဒီမီ၃ပါးကိုမသိကြတဲ့ပုဂ္ဂိုလ်တွေဟာတက္ကာယတရားမှာပျော်နေကြတယ်ဒါနဲ့ဒီမီ၃ပါးအကြောင်းသိအောင်ဘလို့လုပ်မလဲအဲ့ဒါကိုမြတ်စွာဘုရားပြောလိုက်တာပဲဒီမီ၃ပါးနဲ့ပတ်သက်ပြီးတော့ဟုတ်လားဘာပြောတော့တေဝတ္တယံတိနိရိယနော်ဒီမီ၃ပါးဟာတဲ့ဝတ္တယံတိနိရိယနိရိယငရဲကိုတိုးပွားစေတယ်နော်ຢາກະດໍດະໂມຫະဆိုတဲ့မိ3မျိုးဟာဘာလဲတော့ငရဲကိုတိုးပွားစေတယ်တတိဇာနေစယောနိယောအတုရံပိတိဝိတယဟောတလေးရှံပိဒံအတုရကေအပေလေးပုံပေါ့32ပုံထဲမှာအယုံညံသုံးအဆိုးဝါသုံးအချင်းရဲသုံးအပူလောင်ဆုံးဘဝတွေပေါ့နော်ငရဲတလေးရှံပိဒံအတုရကေအဲ့ဒီအပေလေးပုံကိုတိုးပွားစေတယ်တဲ့ဒီမိ3မျိုးကဒါကမြတ်စွာဘုရားကအလွန်မှအကျဉ်းချုပ်ပြီးတော့ပြောလိုက်တဲ့စကားပါဒီမီ၃ပါးဟာငရဲတိရိစ္ဆာန်ပြိတာအတုကေဆိုတဲ့အပေလေးပုံကိုတူပွားစီတယ်ဘယ်လိုတူပွားစီတာလဲဆိုတာကျတော့ဦးဇင်းတို့နည်းနည်းဖြည့်ဆွက်ပြီးတော့ပြောဖို့လိုမယ်လို့ထင်ပါတယ်လူငယ်တွေအတွက်ဟုတ်လားဦးဇင်းတို့တင်ကစားစတော်ဘုရားကြီးရေးထားတာလေးရှိတယ်ပြောထားတာလေးရှိတယ်နော်ဒီကိလေသာမီးတွေလောင်တာကိုအကြောင်းပြုပြီးတော့ဒေါသမီးတွေလောင်တာကိုအကြောင်းပြုပြီးတော့မောဟမီးတွေလောင်တာကိုအကြောင်းပြုပြီးတော့ဒုစရိုက်မီးဆိုတာဆက်ပြီးတော့လောင်နေတဲ့အဲ့ဒီဒုစရိုက်မီးလောင်မီးဆိုလို့ရှိရင်တော့သူကငရဲမီးဆက်ပြီးတော့လောင်နေလို့ဆိုတယ်။ဟောမီးဆိုတာကလည်းပဲမီးဆိုတဲ့အတိုင်းပွားသွားတဲ့သဘောရှိတယ်၊များသွားတဲ့သဘောရှိတယ်၊ကူးဆက်သွားတတ်တဲ့သဘောလည်းရှိတယ်ပေါ့။နော်။ဒီမီးသုံးပါးထဲမှာအဓိကအကြဆုံးမီးဟာဗာမီးလဲလို့မေးရင်တော့မောဟမီးပါပဲ။နော်မတိမှု၊မိုက်မဲမှု၊တွေ့ဝေမှုဟုတ်လား။အဲ့ဒီမတိမှုကိုအခြေခံပြီးတော့နော်ယာဂမီးဆိုတဲ့ဆွဲမဲမှုဖြစ်ရတယ်။အဲ့ဒီမတိမှုမီးကိုပဲအခြေခံပြီးတော့ဒေါသမီးဆိုတာဖြစ်ရတယ်။မောဟမီးကိုအကြောင်းပြုပြီးတော့ယာဂမီးတောက်တယ်။ယာဂမီးကိုအကြောင်းပြုပြီးတော့ဒေါသမီးတောက်တယ်။ဒေါသမီးကိုအကြောင်းပြုပြီးတော့ငရဲမီးတောက်တယ်တဲ့။ဒါကဘလို့နီးနဲ့ငရဲမီးကတောက်သွားတာတုံးဆိုတော့ဂျားထဲမှာမြုပ်ွက်ကလေးတစ်ခုရှိတယ်။အဲ့ဒါဘာတုံးဆိုတော့ဒူးစရိုက်မီးပဲ။ဒူးစရိုက်မီးဆိုတာကတမဲခိုးမဲကာမကိစ္စဖောက်ပြန်မာရွင့်မဲနော်ဒါကာယကံဒုစရိုက်၃မျိုးဘေးတတို့အလုံးသိပါလေနော်မဟုတ်မမနဲ့စကားမျိုးပြောမေးကြံထက်တဲ့စကားကိုပြောမေးနော်ချစ်တဲ့ခင်တဲ့ပုဂ္ဂိုလ်တွေရဲ့အချစ်အခင်ကိုပြည့်စည်သွားအောင်ဂုံစကားမျိုးကိုပြောမေးဘာအနှစ်သာရမှမရှိတဲ့နော်စပယ်သိင်တပည့်ဖြင်းများလို့အလုံးတရာမှတန်ဖိုးမဲ့တဲ့စကားတွေကိုပြောမေးဆိုလို့ရှိရင်ဒါဝစီဒုစရိုက်ပေါ့နှုတ်မှလောင်တဲ့ဒုစရိုက်မီးပေါ့နော်နောက်အဘိဇ္ဇာပြဘာရမိစ္ဆာဒိဋ္ဌိသူတော်ဘာပစ္စည်းမတရားလိုခြင်းမေးနော်သူတို့ဘာကိုဆင်းရဲစီလိုတဲ့စိတ်တွေမွေးမင်းမှားယွင်းတဲ့အယူအဆတွေရှိနေမယ်ဆိုရင်ဒါစိတ်ထဲမှာလောင်းနေတဲ့ဒုစရိုက်မီးပေါ့နော်ဒီဒုစရိုက်မီးတွေကဘာကြောင့်လောင်တာတော့ဒီမီးတွေကဘယ်ကနေကူးလာတဲ့မီးတော့လို့ဆိုလို့ရှိရင်သောတော်ကပြောခဲ့တဲ့ယာဂဒေါသမောဟမီးကနေတခြင်းကူးဆက်လာတဲ့မီးတွေဆိုလိုတာကသူမင်းအသက်ကိုဘာကြောင့်တတ်တယ်လဲဆွဲလန်းမှုယာဂကြောင့်တတ်မယ်သူမဟုတ်မကျင်နှံ့မှုဒေါသကြောင့်တတ်မယ်တေးကြတာကတော့မတိမှုမိုက်မဲမှုမောဟကြောင့်တတ်မယ်ဟုတ်လားအဓိကကြတာကိုပြောရမယ်ဆိုရင်တော့ဒေါသကြောင့်တတ်မယ်ပေါ့
ဟုတ်လားနိကတဲ့အကြောင်းတရားကိုပြောမယ်ဆိုလို့ရှိရင်တော့ဒေါသကြောင့်သူများတက်ကိုတတ်မယ်ပေါ့ဝေးကွာတဲ့အကြောင်းတရားကိုပြောမယ်ဆိုရင်တော့မောဟလည်းပါမယ်ရာကလည်းပါမယ်ပေါ့အဲ့တော့ဘိသက်ပေါင်းသူတော်ကောင်းတို့အကြံဉာဏ်လေးနားလည်ထားရမှာကအကုသိုလ်ဒုစရိုက်တရားတို့မြည်သည်ဒီရာကဒေါသမောဟကြောင့်ဖြစ်တာလို့နားလည်ရမှာဟုတ်ဦးဇင်းတို့မူလပဏာတပါဠိတော်မှာတမ္မာဒိဋ္ဌိတုတ်တံဆိုပြီးတော
ditthi a myin mhan le so da ba ko pyo da do ai ma tamma ditthi ne patat pi lo shin da ri buddha ko lo myat ji a mya ji a deibe phwin so pi lo pyo da de a ra patama u song phwin so lite a deibe phwin so che ga a yan sei wan sa le ya kaung le tamma ditthi ne patat pi lo ba pyo da do so lo yan no de a myin mhan le a myin mhan le so da ba pyo da do so lo shi yin number 1 အကုသိုလ်ဆိုတာဘာလဲလို့ပိုင်းခြားပြီးတော့သိရမယ်။နံပါတ်1အဲ့ဒီအကုသိုလ်တွေဟာဘာကြောင့်ဖြစ်တယ်လဲလို့အကုသိုလ်တို့ရဲ့အကြောင်းတရားကိုလည်းသိရမယ်။နံပါတ်3ကုသိုလ်တရားဆိုတာဘာလဲလို့ပိုင်းခြားပြီးတော့သိရမယ်။နံပါတ်2အဲ့ဒီကုသိုလ်တွေဟာဘာကြောင့်ဖြစ်တာလဲလို့ကုသိုလ်တို့ရဲ့အကြောင်းတရားကိုလည်းပဲသိရမယ်တဲ့။ပေတရုနားထဲမှာရှင်းသွားရသလားမသိဘူး။နော်အကုသိုလ်ဆိုတာဘာလဲလို့ပိုင်းခြားသိရမယ်။အဲ့ဒီအကုသိုလ်ဘာကြောင့်ဖြစ်တယ်လဲဆိုတဲ့အကြောင်းတရားကိုလည်းသိရမယ်။ကုသိုလ်ဆိုတာဘာလဲလို့ပိုင်းခြားသိရမယ်အဲ့ဒီကုသိုလ်ဘာကြောင့်ဖြစ်တယ်လဲဆိုတာကိုလည်းပိုင်းခြားပြီးတော့သိရမယ်၄မျိုးအဲ့ဒါကိုသိရင်ဒါသမာဓိထိပဲတဲ့နော်ယာကဒေါသမောဟမီးကိုတောင်ငိမ့်သွန်းစေနိုင်တဲ့အစွမ်းတတိရှိတယ်လို့ဆိုတဲ့အဲ့ဒီသမာဓိထိကလည်းပွားများမယ်ဆိုရင်ပေါ့ဟုတ်လားအဲ့တော့ဒီနေရာမှာဦးရှင်တို့အကုသိုလ်ဆိုတာဘာလဲလို့ပိုင်းခြားပြီးတော့သိရမလဲဆိုတော့ဒုသတိတရားကိုအကုသိုလ်လို့သိရမယ်နော်ဒုသတိတရား၁၀ပါးသည်အဲ့ဒါအကုသိုလ်ပဲဒါနံပါတ်၁အကုသိုလ်ကိုပိုင်းခြားပြီးတော့သိပုံပေါ့။နောက်တတ်တယ်ဆိုရင်ဒါအကုသိုလ်။ခိုးတယ်ဆိုရင်အကုသိုလ်။ကာမကိစ္စဖောက်ပြန်တယ်ဆိုရင်အကုသိုလ်။ဒုစရိုက်တရား၁၀ပါးဆိုတော့ကပြောခဲ့ပြီ။အဲ့ဒီအကုသိုလ်ဟာဘာကြောင့်ဖြစ်တယ်လဲလို့သူတို့ရဲ့အကြောင်းတရားဟာဘာလဲဆိုတော့လောဘဒေါသမောဟလို့ဟောအကုသိုလ်ရဲ့အကြောင်းတရားဒါကြောင့်တချို့ဒေသနာတွေမှာအဲ့ဒီလောဘဒေါသမောဟကိုအကုသလမူလလို့လည်းပဲသုံးနှုန်းနေပေါ့။အကုသလမူလဆိုတာအကုသိုလ်အာလုံးတို့ရဲ့အခြေခံအကြောင်းတရားအရင်းမူလပေါ့ဟုတ်လားအေးအကုသိုလ်ဆိုတာဘာလဲလို့မေးရင်ဒုစရိုက်တရားအဲ့ဒီအကုသိုလ်ဘာကြောင့်ဖြစ်လဲလို့မေးရင်လောဘဒေါသမောဟကြောင့်ဖြစ်တယ်လို့အကြောင်းတရားကိုလည်းပြောတဲ့ရမယ်ပေါ့နောက်ကုသိုလ်ဆိုတာဘာလဲလို့မေးရင်ဒုစရိုက်တရား၁၀ပါးကိုပြောတာဒုစရိုက်တရား၁၀ပါးဆိုတာကသို့သောကဒုစရိုက်တရား၁၀ပါးကရှောင်ကျဉ်မှုကိုပြောတာဒါတချို့တရားကြီးတွေကတော့တိပိသားပါဘုန်းကြီးကတိပိသားတရားတွေဟောနေတယ်လို့တော့မထင်စီခြင်းမို့နော်အေးလူငယ်လေးတွေသိနေခြင်းပါလေဟုတ်လားကုသိုလ်ဆိုတာဘာလဲလို့မေးရင်သုစလိုက်တရား10ပါသုစလိုက်တရား10ပါဆိုတာဘာလဲလို့မေးရင်ဒုစလိုက်တရား10ပါကရှောင်ကျဉ်မှုမတတ်ဘူးဆိုရင်ဒါသုစလိုက်တရားပဲမခိုးဘူးဆိုရင်ဒါသုစလိုက်တရားပဲကာမကိစ္စမဖောက်ပြန်ဘူးဆိုရင်သုစလိုက်တရားပဲချက်ထွင်ပြီးတော့နားလည်တဲ့ရမယ်ပေါ့ဟုတ်လားအေးအဲ့ဒီသူစလိုက်တရားဆိုတဲ့ကုသိုလ်တရားတွေဟာဘာကြောင့်ဖြစ်တယ်လဲလို့သူတို့ရဲ့အကြောင်းတရားကိုရှာကြည့်မယ်ဆိုရင်ဘာတွေ့မလို့ဆိုတော့အာလောဘအာဒေါသအာမောဟလောဘဒေါသမောဟရဲ့ဆန့်ကျင်ဘက်ဖက်နော်အေးဒါကြောင့်ပိဋကပေါင်းသူတော်ကောင်းတို့ဟောဒီလောကကြီးမှာလောဘဒေါသမောဟစောစောကပြောခဲ့တဲ့အဲ့ဒီတုတ်တအရာဆိုရင်တော့ယာကဒေါသမောဟပေါ့နော်ဒီတရားတွေအကြောင်းဒုစရိုက်မီးဆိုတာတောက်လာတယ်အဲ့ဒီဒုစရိုက်မီးတောက်ပြီဆိုလို့ရှိရင်တော့ငရေတိရစ္ဆာန်ပြိတ္တာအတုရကေဆိုတဲ့ဘဝတွေကိုရောက်ရလိမ့်မယ်။အဲဒါကိုပဲမြတ်စွာဘုရားကရည်ရွယ်ပြီးတော့ဒီမီးတွေဟာငရေတိရစ္ဆာန်ပြိတ္တာအတုရကေဆိုတဲ့အပေလေးပုံကိုတိုးပွားစေတယ်လို့ဒီလိုဟောတာ။ကိုရောက်သွားမယ်ဆိုရင်အဲ့ဒီမှာအရေးအတွက်များသွားမယ်ပေါ့။ဟုတ်လား။ဇာကဒေါသမောဟများတာနဲ့အမျှမကောင်းမှုတွေကိုလုံမိပြီးတော့တည်တည်အချားမဲ့မှာအဲ့ဒီလိုဘဝဇိုးမျိုးကိုရောက်သွားမယ်ဆိုရင်အဲ့ဒီငရေတိချံပြိတာအတူတကယ်ဆိုတဲ့အပေလေးပုံဟာဘာဖြစ်သွားတော့နည်းနည်းတော့တိုးပွားသွားတာပေါ့ဟုတ်လားဒါကြောင့်အပေလေးပုံကြီးဘာကြောင့်ပွားရှိနေတာလို့လို့မေးရင်ဒီရာကဒေါသမောဟမီးတွေတောက်လို့ပွားရှိတာဒါကိုပြောတာနော်အေတေအကေအာဇာနတတ္တကယပိရတပဇာတေဝဒယတိနိဒေယံတရိစာနင်းစယောနီယောအာသူရံပိတိဝိတေယံအမုတ်တော်မာရဗန္ဒနာဟောအမုတ်တော်မာရဗန္ဒနာဆိုတာဘာပြောတာလို့ဆိုတော့ဒီကြောင်ကဒေါသမောဟမီးတွေကြောင့်တတ္တဝါတွေဟာမာရဗန္ဒနာကိလေသာဓိဟုသောအနှောင်အဖွဲ့ကနေပြီးတော့အမုတ်တော်မလွတ်မြောက်နိုင်ကြဘူးတဲ့နော်ယာကဒေါသမောဟကြောင့်တရားဓမ္မတို့ဥရှင်တို့တွေဟာဗါတဲ့တော့ကိလေသာဓိဟုသောမန်ရဲ့အနှောင်အဖွဲ့ကနေပြီးတော့မလွတ်မြောက်နိုင်ဘူးမာရဗန္ဒနာမာရဆိုတာမန်ပေါ့
ဒီနေရာမှာမန်းဆိုတာ၅မျိုးလောက်ရှိတယ်လို့ပေးတယ်လို့ကြားဖို့မှာပါနော်ခန္ဓာမန်းမေစုမန်းကိလေသာမန်းဘိသင်္ခါရမန်းဒေဝဗုဒ္ဓမန်းဆိုပြီးတော့မန်း၅မျိုးကြားဖို့ထားတယ်မဟုတ်လားအေးမန်နဲ့ဆိုတာကတော့ဒါဝိတ္တဝတိကမန်နဲ့ဒီဒေဝဗုဒ္ဓမန်းပေါ့နောက်ထပ်မန်တွေကတော့ဘာမန်တွေတော့ခန္ဓာမေစုနော်ခန္ဓာမန်းဒီခန္ဓာကြီးဒီပင်လေဒါသေမင်းပဲမာရဆိုတာသေခြင်းလို့သေမင်းလို့အဓိပ္ပာယ်ရတာဟုတ်ဟုတ်လားအဲ့ဒီကိလေသာဒီဟူသောမန်ကနေပြီးတော့နော်ဒီရာဂဒေါသမောဟရှိနေတဲ့အတွက်ကြောင့်အဲ့ဒီအနှောင်ဖွဲ့ကနေမလို့မြောက်နိုင်ဘူးလို့ဒါရာဂဒေါသမောဟရဲ့စွန့်ရည်တက်တီကိုမြတ်စွာဘုရားအဲ့လိုမျိုးပြောပြတယ်အတူချုပ်လေးပဲမြတ်စွာဘုရားကပြောတာပါနော်ပြန်ပြီးတော့မှတ်ရမယ်ဒီမီသုံးမျိုးတို့ကြောင့်ငရေတလိဆံပိဋ္တံအသူရကေဆိုတဲ့အပေလေးပုံဟာတိုးပွားလာတယ်ဆိုတဲ့အဓိပ္ပာယ်ဟုတ်ရဲ့လားဘယ်ကနေတခြင်းတိုးသွားတာတုံးဆိုတော့ဒုစရိုက်တရားတွေကနေတခြင်းတိုးသွားတာဟုတ်ရဲ့လားအေးအဲ့လိုဟောပြီးတော့မြတ်စွာဘုရားကတရားရဲ့ဒုတိယပိုင်းလို့ဆိုရမယ့်အနေထားမျိုးလို့ပြောရမှာပါဒီမီသုံးမျိုးကိုဘယ်ပုံပင်ဒီဖယ်ရှားမလဲဘယ်ပုံပင်ဒီငြိမ့်သက်ကြမလဲဆိုတာကိုအသေးစိတ်ထပ်ပြီးတော့မြတ်စွာဘုရားဟောတယ်ဟုတ်လားအဲ့ဒါကိုပေးတတ်ပေါင်းတော်တို့ဆက်ပြီးတော့နားယူမယ်နော်အေးเยสรัตติณติวายุตตะตมะตํพุทธะตาตะณีติเนบาเปนติราเกกิณิสันอัตตุบาติญิโนดอทะกิงปานะมิตตายะเนบาเปนตินรุฑฑะมะโมหะกิงปานะโมหะกิงปานะปัญญายะยายันเนบิดะกามินีဟောဒီကတာလေးနှစ်ပုဒ်နဲ့မြတ်စွာဘုရားကမိသူမျိုးကိုဘယ်ပုံပဲနည်းငင်းတဲ့ရမလဲဆိုတဲ့နိလန်းကိုရှင်းရှင်းလင်းလင်းပြထားတယ်เยสรัตติณติวายุตตะตมะตํพุทธะตาตะณีအလုံးမှန်ကန်တဲ့အဆိုးအမလို့ဆိုရမယ်တမ္မာတံဗုဒ္ဓသာတည်းတမ္မာတံဗုဒ္ဓဆိုတာကတော့တရားလုံးစုံကိုကိုတော်တိုင်းမှန်မှန်ကန်ကန်မဖောက်မပြန်သိတော်မူတဲ့ဒါမြတ်စွာဘုရားပေါ့သာသနာဆိုတာကတော့ဘာတို့များအဆိုးအမပေါ့မြတ်စွာဘုရားတမယုဒဉာဏ်ကြီးနဲ့ကြည်ပြီးတော့သိပြီးတော့ဟောတော်မူခဲ့တဲ့ညွှန်ပြတော်မူခဲ့တဲ့တရားအလုံးစုံသည်ဒါသာသနာအဆိုးအမပေါ့နော်တမ္မာတံဗုဒ္ဓသာတည်းဒီအလုံးကိုတည်တော်မူတဲ့မြတ်စွာဘုရားရှင်ကိုရိုမြတ်ကြီးရဲ့အဆုံးအမနဲ့တွေ့ရတဲ့အခါမှာတဲ့ရေစရတ္တိန်ဒီဝံယုတ်တာနော်ဉာဏ်ပညာရှိကြတဲ့ပုဂ္ဂိုလ်တွေဟာရတ္တိန်ဒီဝံမတ္တန်တိတာရတ္တိန်ဒီဝံညင်းနေတို့ကလပလုံးနော်အချိန်တိုင်းအချိန်တိုင်းမှာလို့ဆိုပါလေယုတ်တာကြိုးစားကြတဲ့အားထုတ်ကြတယ်တဲ့နော်ဒီနေရာမှာရာဂဒေါသမောဟကုံအောင်ကြိုးစားဖို့ဆိုတာကမြတ်စွာဘုရားရဲ့အဆုံးအမကောင်းနဲ့မတွေ့ရရင်မဖြစ်နိုင်ဘူးလို့ပဲပြောရမယ်တော့သာသနာ့ဘအခါကာလမှာပြည့်စုံကဗုဒ္ဓရှင်မြတ်တွေပါတယ်ပွင့်ထွန်းပေါ်တာတွေတော့ရှိပါတယ်မရှိဘူးမဟုတ်ဘူးသို့တော့အဲ့ဒါပါတော့ဆိုတော့အလွန်တရာမှနေပါတဲ့အရေးအတွက်ပေါ့ဟုတ်လားဒါကြောင့်မြတ်စွာဘုရားရဲ့အဆိုးအမသာမတွေ့ရဘူးမကြုံရဘူးမကြားရဘူးမနာရဘူးသာဆိုရင်တော့ဒီရာဂဒေါသမောဟမိကိုညှိနှိုင်းဖို့ဆိုတာမဖြစ်နိုင်ဘူးဒါကြောင့်ဘုရားအဆိုးအမနဲ့တွေ့တဲ့အခါမှသာလေဒီရာဂဒေါသမောဟကိုညှိနှိုင်းချင်းဆိုတဲ့အလုပ်ကိုလုပ်နိုင်ပေပေါ့နော်အဲ့တော့ပညာရှိတဲ့ပုဂ္ဂိုလ်တွေဟာဒီသာသနာတော်မြတ်နဲ့တွေ့တဲ့အခါကာလမှာရေစရတ္တိန်ဒီဝါယုတ်တာသမ္မာသမ္ဗုဒ္ဓသာတည်းနေရောညာရောဒီအလုတ်ကိုအဓိကအလုတ်လို့သဘောထားပြီးတော့နားလည်ပြီးတော့ခံယူခြင်းနဲ့ကြိုးစားကြရတယ်ပေါ့ဘယ်လိုကြိုးစားတော့ဒီနိဗ္ဗာန်ပင်တရားခဲ့ခင်နိစ္စံအတုပသင်ညိနောဟောဒါလေးကစပြောတယ်ယာကဆိုတဲ့မီးကိုဘယ်ပုံပဲနည်းညှိတတ်ရမလဲနော်မီးသုံးမျိုးကိုတစ်မျိုးစီအထူးပြုပြီးတော့မြတ်စွာဘုရားဟောတယ်ဟိုချုံပြီးတော့ပြောမယ်ဆိုရင်တော့ယာကယောဒေါသယောမောဟယောသတိပဋ္ဌာန်တရားကိုကြိုးစားပွားများအထုတ်မယ်ဆိုလို့ရှိရင်ကုန်နိုင်ပါတယ်ပျောက်နိုင်ပါတယ်ဟုတ်လားသို့တော့ဒီဒေသနာမှာစိတ်ဝင်စားတဲ့အကောင်းတာကယာကဆိုတဲ့မိကိုငြိမ့်သက်ဖို့အတွက်ပေးထားတဲ့ဤကတနည်းဟုတ်လားဒေါသဆိုတဲ့မိကိုငြိမ့်သက်ဖို့အတွက်ပေးထားတဲ့ဤကတနည်းမောဟဆိုတဲ့မိကိုငြိမ့်သက်ဖို့အတွက်ပေးထားတဲ့ဤကတနည်းဒါကအထူးပြုပြီးတော့ဟောတယ်လို့ဦးရှင်စိတ်ထဲမှာတော့အဲ့လိုပဲခံစားရတယ်ပေါ့ဟုတ်ရဲ့လားအဲ့တော့ဦးဇင်းတို့ယာကဆိုတဲ့မီးကိုငြိမ့်သက်ဖို့အတွက်မြတ်စွာဘုရားပေးထားတဲ့နီလန်ကဘာလဲဆိုတော့တေနိဗ္ဗာန်ပင်တိရာဂကိနိစ္ဆာအတုပတင်ကြီးနောနိစ္ဆာအမြဲတမ်းအတုပတင်ကြီးနောမတင့်တယ်ဘူးဆိုတဲ့အမှတ်တင်ညာကိုပွားများတယ်တဲ့မိမိခန္ဓာသူတို့ဘာခန္ဓာရဲ့အမှန်လို့ဆိုရမယ်သဘောတဘာဝအမှန်လို့ဆိုရမယ်မတင့်တယ်တဲ့သဘောဆိုတာမရှိဘူးလားရှိတယ်နော်ခန္ဓာဆိုတာဘယ်ခန္ဓာမျိုးမှတင့်တယ်တယ်ဆိုတာမရှိပါဘူးနော်အတုပตุบะဆိုတာတင့်တယ်တာအဆိုတာမရှိတာပေါ့ဘာတင့်တယ်မှုမှမရှိတဲ့တော့ယွန်ရှာဆက်စုပ်ပွဲသဘောကိုဒါအတုပလို့ပြောတာများသောအားဖြင့်လူတွေကလူတယောက်သေးပြီရောင်းလာပြီအယောင်လေးပြောင်းလာပြီ
เนาะปอกกวยပြီးတော့အည်တွေထွက်လာပြီးအပုတ်ရည်တွေထွက်လာပြီးဆိုတော့မှဟာဒါအတုပါပဲမတင်တယ်ဘူးလို့ပြောကြတာအတုပါရှုဆိုတာကိုလည်းပဲတေတဲ့ပုဂ္ဂိုလ်တွေနဲ့ပဲဆက်ဆက်ပြီးတော့ပြောကြတာပေါ့တကယ်တမ်းကတေးပြီးမှအတုပါဖြစ်တာတော့မဟုတ်ပါဘူးเนาะမတေးခင်တည်းကစပြီးတော့အတုပါကဖြစ်နေတာပါเนาะဟောအသက်ရှင်ရဲ့နဲ့ဖြစ်ရတဲ့အတုပါတေးပြီးမှဖြစ်ရတဲ့အတုပါလို့အတုပါကိုအကြံမြအပြင်
ที่มันเต้นเดี๋ยวชุดเลยมัดเต็งยังกันเลยมันจะขนาดพิเศษไหมสูรุษีถ้าน่าเลยเราอังเปียวรับว่าฮู้ล่ะเออไอ้ที่อันตุบันเต็งยังกูพอมีอันเจนดีที่นิบาเป็นที่รักเก่งรักเก่งยังก้าดีอุดมมีกูนิบาเป็นที่ยิ่งอีสิเร่ยาสวาพยาโหรามาเรลุมชิวน้องเอยากาสุเรมีโกยิงเจเนสุลุชีเอยากาจอมพิลาเรนเอาเสด็จดูขารีวันยิงตัวเจเนสุลุชีเอพัลวามาโรอัตุบาบาวนาโกปัมยายามีเออดีเนี่ยมาอุจโนเบิดาบังตุระกังโรอัตุบาบาวนาโกปัมยาเรสุรากาโอติบีโรเข้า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 จีโรมาห์โอโนเข้าเข้าหลังกับเบเนียมาเข้าเข้ามาเรสุลุชีเอโนปัมยาอัตุบชิพูกันโรเข้าเข้าเมลุทิมาเรพ่อมีอาทุดับผู้ยากาโรติบีโรเข้าเข้มชีบ่าวผมสกุขนากูยี่โออำมาดังจีบีโรอำมาดังตีบีโรเส้นนั้นเส้นยังเป็นส่วนกูเวอัตุบากรรมทางาอาทุลุไม่ยากุละยานีเนาะทีนี้มาอัตุบาเนปัตตบีโรอุจโนตรีบิดาเตียรอมายาสวาพยากาปฏิกูลามันติการาปาวาสุบีโรแต่ขันดานาเราจะท่องจะพูดพิวบีโรฮอดาเลยวะปฏิกูลามันติการาเราย้อนชาสักสักไปตบ่าวว่าเทียนอมเงี้ยงจูซาร์เลอโลบ่เอาล่ะไอ้นั่นบ่าวได้รู้สูรตรงนั้นนักโทษทางตาบ่ไปเดบังตัวกันดูอารมณ์ยาจะไปทำบ่สามีมุ่งยินชีดีเลยดีตัวอายุตาจ่อจูจูเรื่องชีดีอันยูนั่นลงเดอไม่เป็นสุขอุมาอุดิงอซาเดอซาฮ์อุนเอาตีจีตเลยบีด้วยช่วยสิเกมยี่สิจีเดด้วยน่าสิจังเอคุณยิ่งจูนี่ตรงกูเป็นสินาบีโรน่าทำไม่ส่วนบุบีโรธรรมราตาปูนายเนี่ยบ่เฮ้ยล่ะทีนี้มาอุจิโนะสามีมุ่งยินชีดีเลยดีตัวเย่งากุโนะถ้ากูทัศน์เป็นสังฆาโลสาเรมาโลตัวเนี่ยเย่เลี้ยงงากุมีอกุฐานตามบ่เนาะถ้ากูดีดังจริงกูเวดูกามีเนียร์เรนเดียท่าดีงามอยู่กะดูเดียกูจีไลเย่สามีกูมีอเมมุ่งยินกูมีอเมชีดีเลยดีมีอเมตัวกูมีอเมเย่กูมีอเมเฮ้ยล่ะน้าอุจิโนะเส้นบีโรเส้นนาจีเส้นยันจีเห็นตีไหนเนี่ยกุฏานตาดีเดี๋ยวชูจารอเลยเว่ที่ใดกูเบกริมยาสีเนี่ยมีบุญนี่เลยกุฏานตาดีฟูจาบาโจสูดูเดรูจารอมีบุญจีมามีบุญไม่เห็นปะตู้ตัวตู้ยีรูบารูดอมีบุญจาร์เลยปะกุริจีบาเว่หัวละตู้ยีรูปีรูเดตู้ยีรูหน้าดูดิขานากูจีเองาสีบายดีมีอะไรมีบุญอะไรไม่ใช่หัวละใช่เนาะตารูเนาะจ้อส่วนนั้นบอกว่าจีเนาะมีอะไรบายดีทั้งตลอดไม่ใช่หัวละใช่เด้แต่เบิดาบังตัวเขาหนูกูเย่ขานากูน้องมามังกังกังชูมีนตรงแต่เด่นนี่บ่มีอาสวาเรกาแต่นี่รู้สวยงามบ่เนาะสิกูกลีเนี่ยเนาะยีกงกูขวานบีดอจีบ่ยีกงกูขวานจีเมื่อส่วนบาจีดุยามรู้อัตตาบีนี่ดุยามบ่ซีเรมากูตัวบีดอเวบีดอเชฟจูซานี่เรอัตตาเรื่องตุ้ดันเย่เย่เนี่ยถ้าอัตตาบีนี่เนาะดูเรนี่ยังกาดูสูเรนี่ยังกาสูดีโลเล็กเข้าลีบาลีนี่ยาส่วนเนาะตากาเต็มชีบุยีขวานี่ยูบ่ละมาเฮ้ยล่ะไอ้ที่อัตตาบุญญาละเนี่ยมันญาละสิเทมาตีบุญญ์บุญญ์ขันสายาบุญญ์ดูไหนมาละมาดูไหนมูเฮ้ยละเป็นเนี่ยมามาดูดาวลุ่มเมียโนอสเวลันเนี่ยตัวเรเนี่ยมามาดูดาวลุ่มเบียวยามาที่อัตตาบุญญ์กูเมียโนมันเมียนาลูกดอสเวลันกูก้ามาชิวมันเมียนาลูกดอสเวลันกูก้ามาจีบูเฮ้ยละแต่มาที่อัตตาบุญญ์กูเมียองจีเดียเมียบ่เฮ้ยละปีนี้อัตตาเรมาบาลีชิมิโรจอมยูจงชิมิบ่เราขณะกูคุยลงกูตัวเองกูเล็บปั้นตัวละอ๋องผู้สองเสดตัวเองลุกปีนี่เด้นตัวเองจอดีชีเมอายุจอดีชีเมบ่เนาะจอดีคุยลงกูยังจีพยานปีเราอุทาดลมอยู่ชูตัวเองปีเราพี่นี่เด้จอดีไม่ยิ้มชิวละเราตัวเราจอดีตัวพยานจอดีอายุจอดีเนาะคุยลงชูตัวเองเด้จอดีสีดำบ่เอาละไอ้จอดีอ่ะเราต้องมีอารมณ์สุรุษีเนี่ยเสดฮาลูดายาเมชวยลูดียาวลูดียาวมาเจ้าเรียมันชอบต้องเล่าต้องชี้ในเนื้อสูตรเนี่ยอ๋อเสียว่าเว้ยฮู้ล่ะลุงเดียชิวทุยสวัสดีสาวทาร์เรติขณะกูจีบเนาะปีเราเจ้าเรียนสิ่งใดล่ะสุดมหัศจรรย์ชี้เสบีเราจีบว่าบางกูตุยามะโรยูกูตุยามะบ่เนาะขณะกูจีเอามากันพิสีว่าเว้ย
ဒီအယိုးဟာအလွန်တရာမှအဓိကကျတဲ့အင်္ဂါအစိပ်ပိုင်းတစ်ခုဟုတ်လားအလွန်အဓိကကျတဲ့အင်္ဂါအစိပ်ပိုင်းတွေကိုကာကွယ်ဖို့အတွက်လည်းပဲအယိုးဟာတာဝန်ယူထားတယ်ပြီးတော့ဒီခန္ဓာကိုယ်ကြီးဟိုတောင့်တောင့်တင်းတင်းမာမာဆာဆာယက်တီနိုင်ဖို့အတွက်လည်းပဲသူတာဝန်ယူထားတယ်ပေါ့အယိုးသာမရှိဘူးဆိုရင်ဒီခန္ဓာကိုယ်ကြီးဟာဘလို့ဖြစ်နေပါလို့နော်အဝိစုကြီးတစ်ခုလိုခွေးကျသွားမှာပေါ့ဟုတ်တယ်မို့လားအေးဒါကြောင့်ပိဋကပေါင်းတတော်ကောင်းတို့အယိုးဆိုတာရှိတယ်ဒီအယိုးစုကိုမြင်အောင်ကြည့်နိုင်ရမယ်ပေါ့ပြီးတော့အယိုးထဲမှာပါဖြစ်မလို့ယိုတွင်ခြင်းစီရှိမယ်ပေါ့အဲ့ဒါလိုမျိုးဥရှင်တို့အယိုးကိုထောင်ပြီးတော့အကျိုးတွေနဲ့ဖွဲ့ရက်ပြီးတော့အသားအသွေးနဲ့လိမ့်ကြံပြီးတော့အရေးသူအရေးပါအုပ်ပြီးတော့တိဆောက်ထားတဲ့ဒီခန္ဓာဒီဟူသောအေးဟုတ်လားမြင်အောင်ကြည့်နော်ဒီခန္ဓာဒီဟူသောအေးဟောပဂရိအိမ်ဆိုရင်တော့တဲတဲမှာပစ္စည်းပစ္စည်းတွေအများကြီးထည့်ထားမယ်ဟောလည်းလူတွေလည်းဝင်ပြီးတော့နေကြမယ်ပေါ့ဟုတ်လားအဲ့ဒါလိုပဲဒီခန္ဓာအိမ်ထဲမှာလည်းပဲဒကာဓမ္မတို့ဥရှင်တို့ထည့်ထားတာတွေမရှိဘူးလားတို့ဒီ1 byte ခလောင်းကြီးထဲမှာအုတ်ခေါင်းကအခလောင်းကြီးထဲမှာထည့်ထားတာတွေအများကြီးမရှိဘူးလား။နောက်ခေါင်းထဲမှာဆိုရင်တော့ဒါအုတ်နောက်တွေထည့်ထားမယ်ပေါ့ဟုတ်လား။အေးပြီးတော့ပါတော့1 byte ထဲမှာနောက်ယင်ခေါင်းကိုအရင်ကြည့်မယ်ဆိုလို့ရှိရင်နောက်နှလုံးနဲ့အဆုတ်ပေါ့အဓိကကျတဲ့အင်္ဂါအစိပ်ပိုင်းအရေးကြီးတဲ့အတွက်ကြောင့်အယိုးကြီးကခြံကြီးခတ်ထားတယ်လို့မျိုးတခါလဲနံယိုးတွေနဲ့အကာအကွယ်ပေးထား။အုတ်နောက်ကျတော့တိတ်အရေးကြီးတဲ့အတွက်ကြောင့်ခွက်တစ်ခုလိုမျိုးကိုလုံလုံချုံချုံအုပ်ပေးထားတာဟုတ်လား။အေးဆက်ပြီးတော့ကြည့်ပါဦး။အသေးရှိမဲဦးသိန်းရှိမဲဦးမရှိမဲအစာအိမ်ရှိမဲအစာသစ်အစာဟောင်းနော်စီအိမ်ကြီးရှိမဲကြောက်ကနှလုံးရှိမဲအညို့လို့ခေါ်တဲ့ဟုတ်လားကြောက်ကတွေရှိမဲပြီးတော့ဘာလို့အဖျင်းဆိုတာရှိမဲဟုတ်လားအဲ့လိုမျိုးဒီခန္ဓာအိမ်တိဆောက်ထားဖို့အနေအထားသဘာဝအမှန်ကိုကြည့်မယ်ဆိုရင်တင့်တယ်တာဘာမှမရှိဘူးအဲ့ဒီတင့်တယ်တာဘာမှမရှိတဲ့အနေအထားကိုအမှတ်ရနေခြင်းတည်ပင်နဲ့အတုပတင်ညာလို့ဆိုတယ်တဲ့အဲ့ဒီအတုပတင်ညာတည်ပင်နဲ့ရာဂမီးကိုငြိမ့်သက်ပေးနိုင်တဲ့အစွမ်းရှိတယ်။ဒါလည်းတွေ့လောက်ကြည့်မယ်ဆိုရင်မသိနိုင်ဘူးလား။နောက်အတုပအမြင်ရှိနေတဲ့ချိန်မှာအဲ့ဒီအခိုက်အတန့်မှာတော့ရာဂမီးတောက်ဆရာအကြောင်းမရှိဘူးပေါ့။ဒါကဥစဉ်တို့အသက်ရှင်တဲ့အချိန်မှာတွေ့နိုင်မြင်နိုင်တဲ့အတုပပေါ့။နောက်သေတဲ့အခါမှာတွေ့ရမြင်မယ့်အတုပကနောက်မြို့သူမြို့သားတွေအနေအထားနဲ့ပြောရမယ်ဆိုရင်တော့ဒါကတော်တော်အခွင့်အလမ်းနည်းတယ်လို့ပြောရမှာ။ဘာလို့လို့သေပြီဆိုလို့ရှိရင်နောက်ရေခဲတိုက်ပို့ပြီးတော့တခါတည်းမိတိချိုစက်ထဲထည့်လိုက်တာဆိုတော့ရောင်ချင်းတွေပုတ်ချင်းတွေကမရတော့ဘူးလေတကယ်တမ်းကတော့လူတယောက်သေးပြီဆိုရင်သူ့တဘာဝအတိုင်းဒီတိုင်းပြစ်ထားကြည့်လိုက်သူဘလို့ဆက်ဖြစ်လာမလဲဘာမှမပြုတ်ပြင်းမဲနဲ့ဒီတိုင်းပြစ်ထားကြည့်လိုက်သူဘလို့ဆက်ဖြစ်လာမလဲဒါကတဘာဝတရားကြီးပါအမှန်တရားပါဟုတ်တယ်မို့လားအေးဘလို့ဆက်ဖြစ်လာမလို့ပထမရောင်လာမယ်လေထိုးထားတဲ့တရေအိတ်လို့လို့စားတဲ့ကဥမာပေးတယ်ပေါ့ရောင်ပြီးရင်ဘာလို့မလို့အရောင်အမျိုးမျိုးပြောင်းမယ်ပြီးရင်ပေါက်ကွဲပြီးတော့အပုပ်ရည်မျိုးမျိုးထွက်လာမယ်ပြီးရင်ဘာဖြစ်မလို့အမျိုးမျိုးသောပိုးကောင်မွားကောင်တွေကစားကြမယ်ပေါ့အ ਨੇ ဆုံးတော့ဒီခန္ဓာကိုယ်တွေကဖြစ်လာတဲ့လောက်တွေကစားမယ်ပေါ့နောက်ဆောင်ရှောက်မှုမရှိဘူးဆိုရင်ခွေးတွေစားမယ်ကြီးတွေစားတွေထိုးကြမယ်စားကြမယ်ဟုတ်လားခန္ဓာကိုယ်ဆိုတာပရဗတ္တသူတော်ဘာရဲ့အစာလို့မြတ်စွာဘုရားကဟောတာပါဟုတ်ရဲ့လားအေးအဲ့လိုရွှန်ရှားဆွတ်ဆုပ်ဖွယ်အနေထားနောက်ဆုံးပိုးကောင်မွားကောင်တွေစားလို့ဘာကြံတော့ဆိုတော့ဟုတ်လားအသားအသွေးလိမ့်ကြံပြီးတော့အကျုံးနဲ့ဖွဲ့ဆက်ထားတဲ့ဒီအယိုးစုကြီးပုံမပြတ်ပန်းမပြတ်ကြံမယ်ပေါ့ပြီးတော့အသားတွေအသွေးတွေတဖြည်းဖြည်းနဲ့ခမ်းချောက်ပြီးတော့စားရင်တောင်ရင်နဲ့ကုံသွားတော့နောက်တော့အကျိုးတွေပါကိုက်ဖြတ်ပြီးတော့စားတော့အကျိုးတွေပြက်ပြီးတော့အယိုးတွေကဟိုတစုဒီတစုရှိနေမယ်ပေါ့နောက်တော့ရာသီဥတုထန်းနဲ့ဒီအယိုးတွေကဖွေးဖွေးဖြူပြီးတော့သွားမယ်ပေါ့နောက်တော့နှစ်ကြားလာတာနဲ့အမြလက်နဲ့ကင်ကြီးလိုက်တာနဲ့မွှရွံ့ပြီးတော့ကြေမွှပြီးတော့မြေကြီးနဲ့ရောသွားမယ်ပေါ့ဒါလူတယောက်ရဲ့ဒါဖြစ်ရိုးဖြစ်စဉ်သဘာဝတရားလို့မဆိုနိုင်ဘူးလားဆိုနိုင်တယ်အဲ့ဒါကိုမြတ်စွာဘုရားကထင်အောင်မြင်အောင်စိတ်ထဲမှာတွေးပြီးတော့ဆင်ញင်ပြီးတော့အေးဝံဓမ္မောအေးဝံပါဝီအေးဝံအနတ္တိတောတိတဲ့ငါဟာဒီသဘောရှိတယ်ငါဟာဒီလိုဖြစ်ရလိမ့်မယ်ငါဟာဒီသဘောကိုမလွန်ဆန်းနိုင်ဘူးလို့ဒီလိုအချက်၃ချက်နဲ့ဆင်ញင်ပေးရမယ်လို့ဆိုတယ်အေးဝံဓမ္မောဒီသဘောရှိတယ်အေးဝံပါဝီဒီတိုင်းဖြစ်လိမ့်မယ်အေးဝံအနတ္တိတောဒါကိုဘယ်လိုမှမလွန်ဆန်းနိုင်ဘူးဒါပါလို့တာတော့လို့မေးလို့ရှိရင်အတုပတင်ညာတနည်းအားဖြင့်အတုပဘာဝနာကိုပွားများတဲ့သဘောလို့မဆိုနိုင်ဘူးလားဆိုနိုင်တယ်အဲ့ဒီအတုပဘာဝနာကိုပွားများမယ်ဆိုလို့ရှိရင်ပေးတပေါင်းတတော်ကောင်းတို့ယာကဆိုတဲ့မိကိုငြိမ့်သက်နိုင်တဲ့အစွမ်းတတ္တိရှိနေတဲ့ပေါ့ဒီနေရာမှာအတုပဘာဝနာကိုစီမံကျင်တယ်ဆိုလို့ရှိရင်ပဂတိမျက်စိနဲ့ဒီကုဋ္ဌာတတွေကိုထိုက်တဲ့လောက်မြင်ဘူးထားဖို့လိုမယ်ပေါ့ဟုတ်လားအဲအခုခေတ်မှာဦးရှင်တို့အစိုးရပုံတန်ကဘလို့အယောင်အစင်းကဘလို့ဟုတ်လားအသေးဆိုတာပုံတန်လေးကဘလို့အယောင်ဆင်းကဘလို့ဒါကိုကသိကျင်တယ်ဆိုလို့ရှိရင်မတင်ကြမယ်မှတ်သားမယ်လေ့လာမယ်ဆိုရင်မသိနိုင်ဘူးလားသိနိုင်တာပေါ့အဲ့ဒါမြတ်စွာဘုရားကသိအောင်လုပ်ရမယ်သင်ရမယ်လို့ကိုဟောထားတာဗျဟ
Hola, so ya vas a suceder en blue bond and leave blue young shire. Tu tema bashire, tu oma bashire, tu bima bashire. No, a suya won't not so that a send the ball, Nantana so that bonder and the ball. No, Oganda so that tu ye tia the ball, tu abenama shire, tu tema bashire, tu oma bashire, tu bima bashire. A condi on loa melumia so hora. Hola, Tajan bid the bond around no. Kukana yet the board of Baba go, Dikota and Nere go, a man dang tea on, Josa ato bido, Sivian senior solution, Jaga sure amigo, Yin the Benin as one, she de. Tina Mausino, Bagrinia seen a mien and mienly haleve. No Yamjin Yapshipo, Yaji a talk of beauty, so that they will let George and Evo. Hola, Daja, Yobongaja, they go, cheap bido, Sivian as senior. Gene Kema, Alon de Yama, Jobin Senya, two dead dwejo. The choice of Bonson do lady looked at him, she hula, she humble. Hola, that would tea on me on, Josiah, but Grimia seen a mapido, my saint, a pianbido, senior, a bobido, a simpy humble. Hola, oh, we know the name of the day in a bureau, Miss Lucy. That's why we are letting her go. No, Yambian Yama, Idea or Mure, Bakuni ma, not Tiri maha, Bazurumia. K ma Tiri. Hold them all up. Baby, that I mean ye, maybe ya. You say, a long chomo la barre, you land the laude, you yet boma, a long tenji at the bo, she de bo. Tadu nyamjinya yama, it is ya me, you the media of babe, dabe me. No, di lubuam yuma go, di yo yet boma, mama ganga, nyamjana in a book. Yaswa piago, put with it in, and yaswa pia diago, nazi genebo. Elane balu arum suro, we do on jondo ji at diabo, jije canabo, quasi alazia calmongo, no. Nangama shire the ben deity, Lubinya deity, Lubjarego, Jean on Josa, a pinya. Hola, Edima will do on John of Balau Taya the lay, Balau Obiosia Gaunle, Balau Dozia Gaunle, Surago, Jaya de Kajarama, Eri Kema, Bibia Hantuara. Who yodom yaswa Piaga Palubia Taro? Tutte Sabo Mianswa, Talum Bido, Chomo Lambare, Mutiming Elitiago, Pandi Bido. No, yaswa Piago, Jelly Capin, it a Pondra, Panzentara. No, Ella will let me like your Kimaya see Tema. No, oh, Henari Jare will jump to a Gilu, you do Kanzaya de Losure. No, 2 years, you ye boma, swollen, need a cigar, the denga option, Eddie, yes, or be a panditare, joke gliboma. No, that do a panditare lulemativa, or to get 10 hours. Eddie, amuse me, you ye boma, dobbido to swollen piane. Eddie, mamma, yes, or be a, de amuse the me label, Savai Maro, such on it the me label, Lazo, usually, no, Nubio, usually. Usually, Panzin Biro. Biro Mati Pivine, then the same way, don't say you are late, you are. Do Biro, Panzin Piarebo. Hola, now ma, they chouse, connesse, she say, not down we will pop you Biro. No, ye don't Biro, Dwamishiro Vene, 7 Pew Biro, Hola, Kakain Biro. To get go, don't know Kakaine, Pinated as you are. Now Yoga in Nisha Biro, go ye jinji jing edit, my red lule, Biro, Pinated and Nieta. Now do she my wet day, Biro, Pugu, young Biro, Pope, one Biro. Hola, loudy, the Pawa Jabiro, Dilu, need Ham Yugum, Yasua Piaga. Bakarim Yasin, me on. The Gugu, a don't cham Biro. D. Yuba Yungu, Pia Pia. A Yuba Yungu Miaraha, a Loma, a Juji do Miare, so nighty. Dikota Dari, and Pata Biro, Yuba Yungu Piorama. Hola, eh? Tajam Pita Bondo, and I will Miaro, Kimaya see him, a blue tendo. Oh. So I do a long tenji get it, and they are. Do me see she then. Mu Mu Pianle Popiando. ခန္ဓာရဲ့သဘောဘဝရဲ့သဘောကိုဟိုလေဝင်းကိုခွေးသေးကောင်ပုဂ္ဂိုလ်ဆွဲပေးထားတယ်လို့မျိုးသူ့ရဲ့စိတ်ထဲမှာခံစားရတဲ့အနေအထားကိုရောက်သွားတာ။တော့ညံနေထက်သွားတဲ့သဘောပါပဲ။မမှန်ကန်ကန်မြင်အောင်မြတ်စွာဘုရားကတကူတော်ကိုအသုံးချပြီးတော့ပဂရိမျက်စိနဲ့လာယူပါယုံကိုပြတာပဲ။ဒါစိတ်ဝင်စားတယ်မကောင်းဘူးလား။ကောင်းတယ်နော်။ဒါကြောင့်ပြည့်တဲ့ဘောင်တော်ကောင်းတို့ဒီပဂရိမျက်စိနဲ့မြင်
ကိုအသုံးချပြီးတော့နော်ပြောလို့ဒီအတန်ကိုအကြောင်းပြုပြီးတော့ကြားလိုက်ရလို့ဖြစ်လာတဲ့ညံကလည်းအလွန်မှကြီးကြီးတယ်လို့ဆိုရမယ်ပေါ့။ဘာပြောတော့ခန္ဓာရဲ့သဘောကိုပြောတာပါပဲ။အတုရာအတုရှင်ပုတ္တိပတ္တနံပတ္တခေမေသမုဒ္ဒေယဥက္ကရန္တံပက္ကရန္တံဘာလန္တံအဘိပတိတံတဲ့ကာထာလေးတွေကိုမြတ်စွာဘုရားဟောတယ်။အဲ့ဒီခေမပေါ့။သူရဲ့ရုပ်ရဲ့ပုံမှာအလွန်ဆက်စုပ်နေတဲ့အချိန်မျိုးမှာ
ဆိုတော့အတုရာအတုရှိန်ပုတ္တိเนาะဒါကိုဦးဇင်းတို့တောင်မျိုးစတော်ဘုရားကြီးရေးတဲ့နေတရားလေးအတိုင်းရွတ်မယ်ဆိုရင်တော့သူကတော်တော်ကောင်းတယ်
ဆိုကြီးကနေတရားပြန်တဲ့နေရာမှာအလွန်မှထိတိမိမိရှိတယ်အတိဘယ်လဲအလွန်ပြီးတယ်ဆိုလိုလဲအလွန်ကောင်းတယ်ဆိုကြီးကြီးထားကာယံနဗီလဲမိတယ်ပေါ့အတုရံကိုယ်သက်၆ပြံဘေးယောဂါတို့လွန်စွာခံခဲ့နှိစ္စအတော်တယ်ခန္ဓာကိုယ်ကြီးကိုပြောတာအတုစိန်အမြင်နေခြင်းစေတုတ်တင်လीမစင်မကြေရွှန်စပွဲကောင်းထားတော်တယ်အတုစိန်ဆိုမစင်ကြေဘူးပေါ့မတန်ရှင်းဘူးပေါ့ ပုဒ်တိန်စေကျော်တုတ်တင်တစားစင်လीအမြင်နာဟုတ်အတွင်းပုတ်၍နေတော်တယ်အနည်းဆုံးအညီနံလေးတော်ရှိနေတာပဲပေါ့ဟုတ်လားအတူရန်အတူရှိပုတ်တိန်အတူရန်အမြင်နဲ့နားနေတယ်အတူရှိမစင်ကြေတဲ့သဘောရှိတယ်ပုတ်တိန်ပုတ်နေတဲ့သဘောရှိတယ်ပြီးတော့ဘာပြောတော့ဥက္ကရန္တံမျက်စိနားနာအင်္ဂါရှိတိုင်းအထက်ပိုင်းဝယ်ယွန်ပွဲတိုးပုတ်အံထုတ်၍လည်းနေတော်တယ်အထက်ကိုရှံတက်တဲ့သဘောရှိတယ်တဲ့ဒီခန္ဓာက
ဒီကြာပြကိုမှန်စွာနိညာယူချ၍လေနေတော်တဲ့အောက်ကိုလည်းပဲယူထွက်တဲ့သဘောရှိတယ်ပြီးတော့ဗာဆက်ပြောတော့ဘာလန္နအဘိပတိတံဘာလန္နဘဝဘဝတန်တရာကယာကစေကွာငမိုက်သားတို့သည်အဘိပတိတံရှိရင်ပြောင်းပြန်မမှန်ကန်အောင်ကြံဖန်လေးမြတ်တောင့်တအထတော်တဲ့ဆိုတော့ဤပြန်လိုက်တာကအလွန်ကောင်းတယ်နော်အနေဒီပဲဟုတ်လားအဲဘာလန္နအဘိပတိတံလူမိုက်ဒီအလွန်နှစ်သက်တဲ့ခန္ဓာလို့အကျဉ်းများပြန်အဓိပ္ပာယ်ကအ
Bawa bawa tanda yaga, yaga saya buang ngamai taru di, dek tu ya pada dia mulia. Hola, abi badi dah, alu men dek dek sura bu belu biolo. Abi badi dah, si jam jam jam, memangkan ang jampan limya tangta atang dole. Si ni raga demyo, te ni raga demyo. Si jam jam jam, memangkan ang jampan limya tangta atang dole. Telu ma biya siapa masih uti segalung ni, no? Tangmiu sura biaji le ya mo, hola, Eri lo kanare, no? Adura, mienan nani re, adu se, mesenjere de bo shire, puding, puni re de bo shire, ugranda, tegu shante de bo shire, pegranda, augu yuja de bo shire, palana, abibadi da, madire bokuri, alunnet de bo shire, tamudeya, edlo kanaku ji hure, pada, mamangangan ti on, ni on, jivare, eri pada, sure, zegalungu jero, troji, ablu piano, sure, padare, Nyam yang twin pau, twin ya on twin pau singu jisu sama lor. No nyam yang oh nyam am yang de pau doa on, twin u jau doa on, twin pau biru mian doa on, jila sama lo. So ya lo nebri bepiana. Eri kata lego mian so bepia holai do. Tak kima diri ya, eri am pide bo. No, tanya di ni mau jinu biojen apa? Di mian si ni mian de kisah, mian si joshi de so lego biojen apa? Entah ku biojen apa lega de bahale so. Ni bangsa sekuat itu yang mana tu yang ini dah wujud semua piaga minde bang itu yang mana pandi piara itu cegah leve alunde ya tiaw tuan ziri lu tenewo dah ujian sena jira wa, hula, di muda mili ko secara muda mika ni biro te biro pupuar ini dah muka dekiran bawa masuklah si ni bangsa sekuat ini lau sah me ini dah wo ni ni jin piang tuan so ti mesti dah wo. Kau amya semua piaga, adi ini dah alun jamnya semua sah me ini dah wo, miam miam sanzan. Hola, puri opja kau mialu, jaga ne, pia doa leh kajaro, pubi ro, sian leh doa leh bo. Dah ujung a bahu sian nam birong suro. Oh, bawa ne pada birong. Tukar dia ma, cungung biro, tungtad de ane dah leh long kau ne, lo dah leh gua sian nam dijen a. Hola, bawa ne pada biro balai, cungung biro, tungtad dijen a. Bawa sura balai suye. No, pubu long long ne, jesi doa leh ane dah lo sunai mula. Ya suap ya ga, raga tu dah ma. No, buja ni dia, ogen buja itu, jatuh ni dia, tan ogen buja itu, mereka dalam titi ni dalam libir atau telai macam ni, kanali langsung cipir atau piaca tu ame, luar sura, elane dure, luar sura, ada yang hal ni, tajam cumbir atau cip macam tu, macam ni, mian mian san san cilai macam ni, bawa sura baru, bubu lang lang ni, piaci tu ada terbawa bawa, no, tajam pida bantu bawa tu, anda buat tanya aku bawa mian macam tu, macam ni. Jaga sura migo, nyindan nainé, swanshi de. Tapi ya suapian nipe thare. Jaga ne pada de, tungsuya me nilam bo, no? Ti niva bendi raga gay nisan adu bahdeni no. Doa gay bana meda ja niva bendi narudama ho. Doa sura migo jaro. Meda diu do jigo tungju biro nyindan ya me de. Dudia ni, no? Tu mi ne tu ni, ya suapian kuende ampe thara. Hola. Tolong sura migo nyindah pujara bago tuhaya mereka, meda dia go tuhaya me.
မေတ္တာတရားဆိုတာပိဋကပေါင်းသူတော်ကောင်းတို့အားလုံးယင်းဒီကြောင့်မှုရှိပြီးသားစကလုံးတစ်လုံးအားလုံးလည်းပဲနားလည်ထားကြပြီးသားပါဟုတ်လားသူတော်ဘာတို့ရဲ့အကျိုးရှိဘာသူတော်ဘာတို့ရဲ့ချမ်းသာကိုလိုလားတောင်းတတဲ့သဘောသူတော်ဘာဆိုတာထဲမှာကိုယ်လည်းပဲအပါဝင်ပေါ့နော်ကိုရောတဘာသောတတ္တဝါတွေရဲ့အပေါ်မှာရောကောင်းကျိုးချမ်းသာကိုရသွားစေခြင်းတည်းအဲ့ဒီလိုစိတ်ထားကလေးကိုကျင့်ဖန်များစွာမိမိတန်တမာဖြစ်အောင်ကြိုးစားရမယ်အလုံးသောတတ္တဝါတွေဘေးရန်ကင်းကြပါစေကျမရေကောင်းကြပါစေနှလုံးစေဝါငြိမ်းချမ်းကြပါစေလို့တတ္တဝါတွေရဲ့အပေါ်မှာအဲ့လိုကောင်းကျိုးချမ်းသာကိုရသွားစေခြင်းနဲ့စိတ်ကလေးကိုထက်ချီးတလဲလဲဖြစ်အောင်ကြိုးစားရမယ်အားထုတ်ရမယ်အဲ့လိုအားထုတ်တဲ့နေရာမှာမေတ္တာပို့ပြီးဆိုရင်ကိုအရင်ပို့ရမယ်ဆိုတာလည်းပေးတယ်လို့ကြားဖို့ပေးသားဘာဖြစ်လို့ကိုအရင်ပို့ရမှာလို့ညွှန်ကြားထားတာတုံးဆိုတော့ကိုချင်းစာစီကလေးရှိအောင်လို့တော့ကိုကမေတ္တာပို့တယ်ဘေးရန်ကင်းပါစေငါဒီဘေးရန်ကင်းပါစေကျမပါစေချမ်းသာပါစေဆိုရင်ကိုဘလောက်ဘေးရန်ကင်းကျင်တယ်လေကိုဘလောက်ချမ်းသာကျင်တယ်လေကိုဘလောက်ကျမ်းမာရေးကောင်းကျင်တယ်လေဆိုတာပို့ပြီးတော့ပေါ်လင်းလာတယ်ပေါ့အဲ့ဒါလို့ဆိုရင်ဩငါဟာဘေးရန်ကင်းကျင်တယ်လို့တခြားသောတတ္တဝါတွေကလည်းဘေးရန်ကင်းကျင်ကြလိမ့်မယ်ငါဒီနှလုံးစိမ်ဝင်ငြိမ်းချမ်းကျင်တယ်လို့တခြားသောတတ္တဝါတွေလည်းပဲနှလုံးစိမ်ဝင်ငြိမ်းချမ်းကျင်ကြပေးလိမ့်မယ်လို့ကိုနဲ့နှိုင်းစာပြီးတော့တတ္တဝါတွေအပေါ်မှာကိုချင်းစာစိတ်ကလေးတွေရှိပြီးတော့ဟုတ်လားတတ္တဝါတွေလိုလားတောင့်တနေတယ်အဲ့ဒီကောင်းကျိုးနဲ့ချမ်းသာရသွားကြပါစေဆိုတဲ့စိတ်ကလေးတော့အတိပဲရှိဖြစ်မလာပေဘူးလားဖြစ်လာမယ်အဲ့ဒီစိတ်ကလေးအဲ့ဒီမြင့်မြတ်တဲ့တဘာဝလေးကိုထက်ချီးချင်းလေးလေးဖြစ်အောင်ကြိုးစားရမှာဝရိယလိုမယ်ယုံကြည်မှုအခြေခံရှိဖို့လည်းလိုမယ်ဘာယုံကြည်ရမှာတော့ဆိုတော့မေတ္တာတရားသည်အလွန်မှကြီးကျယ်တဲ့စွမ်းအားအာနိသင်ရှိတယ်တော့အလွန်မှမြင့်မြတ်တဲ့တရားဖြစ်တယ်ဆိုတာကိုယုံကြည်ရမယ်မိမိအတွေ့ရောတဘာသောသူအတွေ့ရောအလွန်တရာမှအကျူးကြီးတဲ့တရားဖြစ်တယ်ဆိုတာကိုမှန်မှန်ကန်ကန်သိပြီးတော့ယုံကြည်ရမယ်ဒီယုံကြည်မှုရှိမှမြတ်တာကိုပွားများခြင်းသိပေါ့မှာဟုတ်လားမြတ်စွာဘုရားကဘယ်လောက်ထိဟောထားတော့လောကီကုသိုလ်တွေမှာမြတ်တာကိုမှီတဲ့ကုသိုလ်မရှိဘူးလို့တောင်မြတ်စွာဘုရားဟောထားတာဟုတ်ရဲ့လားဒါကြောင့်ပိဋကပေါင်းသူတော်ကောင်းတို့ဒီမြတ်တာစိတ်ကလေးကိုစူးစမ်းပြီးတော့ထူထောင်ရမယ်တကယ်တမ်းကဟိုအလေးအလာအလွန်နည်းတဲ့အတွက်ကြောင့်ဒကာဓမ္မတို့ဦးချင်းတို့တွေဟာတတဝါတွေရဲ့အပေါ်မှာတပါးသောသူတွေရဲ့အပေါ်မှာကောင်းကျိုးချမ်းသာရသေးခြင်းနဲ့စိတ်ဟာနော်တကယ်လုပ်ကြည့်မယ်ဆိုရင်ထင်သလောက်တော့မလွဲလာဘူးနော်အလေးအလာနည်းလို့ပါများသောဖြင့်ကိုကဘဝမှာစိတ်တိုင်းမချမ်းမှုတွေမကျေနပ်မှုတွေနဲ့ပဲနေနေကြတာကများတာကိုဟုတ်ရဲ့လားအဲ့တော့အဲ့ဒီလိုစိတ်တိုင်းမချမ်းမှုမကျေနပ်မှုတွေကိုနှဲပန်းသွားစေဖို့သူ့ရဲ့ဆန့်ကျင်ဘက်ဖြစ်တဲ့အတ္တောသလို့ဆိုတဲ့မေတ္တာတရားကိုကြိုးစားပြီးတော့ထူထောင်ကြရမယ်ပေါ့ဒီလိုထူထောင်တဲ့နေရာမှာသောသောကဦးရှင်တို့ပြောခဲ့ပြီနော်ယုံကြည်မှုတရားတရားအခြေခံရှိရမယ်ဘာယုံကြည်ရမှာတော့မေတ္တာတရားရဲ့စွမ်းအားအာနိသင်တွေကိုယုံကြည်ရမယ်ပေါ့ယုံကြည်တယ်ဆိုတာကလည်းတိမှန်ဖြစ်တာကိုမသိရင်လည်းပဲမယုံကြည်နိုင်ဘူးပေါ့ဟုတ်ရဲ့လားအဲ့တော့မြတ်စွာဘုရားကတော့မေတ္တာတရားဆွမ်းအားအာတိတင်တွေကိုတုတ်တံပေါင်းများစွာနဲ့အမျိုးစားပေါင်းများစွာဟောထားတာတွေမရှိဘူးလားအိနိုချမ်းသာဟောဒီလိုလင်္ကာလေးတွေရဘူးတယ်မို့လားအိနိုချမ်းသာကောင်းစွာအိမ်မဲ့ချစ်လျက်လူနဲ့ဆောင်းလနဲ့များစိတ်မိသားတို့ရှောင်ရှားကိုမှလင်စွာစိတ်တည်ရွှင်ကြည်မျက်နာတေကမတွေ့လားလေမြမဆက်တပြားသည်မြတ်တာပွားမှုအကျိုးဒီအင်္ဂုတ္တပါဠိတော်ဧကတတနိဗ္ဗာန်မှာရသော်ဘုရားမေတ္တာတရားရဲ့အကျိုးအာနိသင်17မျိုးဆိုပြီးတော့ဟောထားတာမရှိဘူးလားရှိနော်အေးတဲ့ခါမှချမ်းသာတယ်နိုးတဲ့ခါမှလည်းချမ်းချမ်းသာသာနိုးတယ်အိမ်မက်ဆိုးတွေမမတ်နိုင်ဘူးအိမ်နိုးချမ်းသာကောင်းစွာအိမ်မက်ချစ်လျက်လူနတ်စောင့်လက်နှံများစိတ်မိတားတို့ရှောင်ရှားကိုမှလျင်စွာစိတ်တည်ရွှင်ကြည်မျက်နာတေကမတွေ့လားလေမြမဆက်တပြားသည်မြတ်တာပွားမှုအကျိုးဒီထပ်ပြီးတော့ရှင်းမပြတော့ပါဘူးเนาะလင်္ကာလေးထဲမှာအကုန်လုံးအသေးသေးလေးပါသွားပြီเนาะဒါကဘာလို့ဦးဇင်းတို့ကဒီအချက်ကိုဒီစကားကိုပြောနေရတာတုံးဆိုတော့တူတူကိုကိုတတ္တဝါတွေဆိုတာကအကျိုးတရားကိုမြင်မှတာနဲ့အလုပ်ဆိုတာကလည်းလုပ်ချင်တာဒီအကျိုးတရားကိုဒီမြတ်တာတရားကပေးပါလိမ့်မယ်ဆိုတာကိုလည်းပဲယုံကြည်ဖို့တော့လိုတာပေါ့အဲ့ဒါကမြတ်စွာဘုရားရဲ့အပေါ်မှာလည်းပဲမူရင်းအဖြစ်ယုံကြည်ထားဖို့လိုတာပေါ့ဒါမြတ်စွာဘုရားဟောခဲ့တဲ့တရားဆိုတော့စိတ်ထဲကယုံကြည်မှုကအလိုလိုဖြစ်လာတယ်နော်။ဒါကြောင့်ပိဋကပေါင်းသူတော်ကောင်းတို့မေတ္တာတရားပွားမဲ့ပုဂ္ဂိုလ်သည်မေတ္တာရဲ့အကျိုးအာနိသင်တွေကိုနားလည်ထားဖို့လိုသလိုစန့်ကျင်ဘက်ဒေါသရောက်ဖြစ်လာမဲ့အကျိုးမဲ့တွေကိုလည်းပဲနားလည်ထားဖို့လိုမယ်။ तू ကဆက်ဆက်နေတာကိုဒေါသတွေတိတ်ကြီးတယ်မကျေနပ်မှုတွေတိတ်များရင်များစွာအကျိုးမဲ့တွေဖြစ်နိုင်မယ်ဆိုတာကိုလည်းနားလည်ဖို့လိုတယ်။ဒါမှသာနဲ့ဒီဒေါသမီးကိုငြိမ့်သက်နိုင်စွမ်းရှိတဲ့မေတ္တာကိုကိုကပုံပြီးတော့အာကိုနိုင်မှာပေါ့တော့မေတ္တာပွားမယ်ဆိုရင်သူကအချင်းချင်းအချင်းဒေါသကြောင့်ဖြစ်လာမဲ့ဆိုးကျိုးတွေကိုလည်းပဲခြေဖြတ်ပြီးသားဖြစ်တယ်ပေါ့
မေတ္တာကြောင့်ရလာမဲ့အကျိုးအနိသင်တွေကိုလည်းပဲသိမ့်ပိုက်ပြီးတာဖြစ်တယ်ပေါ့မကောင်းဘူးလားကောင်းတယ်နော်ဒါကြောင့်ပိဋကပေါင်းသူတော်ကောင်းတို့တေနိဗ္ဗာန်ပင်တိရာဂကိနိစ္စအတုပသင်္ကြန်နောဒေါသကိပနမေတ္တာယနိဗ္ဗာန်ပင်တိနရုဒ္ဓမမြင့်မြတ်တဲ့ပုဂ္ဂိုလ်တွေဆိုတာဒေါသဆိုတဲ့မိကိုမေတ္တာဆိုတဲ့ရေနဲ့ညီတတ်ကြတယ်ဆိုတာလေးကိုမှတ်သားပြီးတော့လက်တွေ့ဘဝမှာအသုံးချကြည့်ဖို့မလိုဘူးလားလိုပါလေဒါဥရှင်တို့ဒုတိယမြောက်ဒေါသဆိုတဲ့မိကိုညီတတ်ဖို့အတွက်မြတ်စွာဘုရားပေးထားတဲ့နိလန်ပေါ့ဟုတ်လားနောက်တတိယမြောက်မိကြံနေသေးတယ်နော်အဲ့ဒီမိကိုကြတော့မြတ်စွာဘုရားကညီတတ်ဖို့နိလန်ဘယ်လိုပေးထားတော့မောဟကိပန္နာပညာယာယာယနိဗ္ဗေဒဂာမိနိဟောမောဟဆိုတဲ့မိကိုကြတော့ကိလေသာအဆိုင်ခဲကိုဖောက်ခွဲနိုင်စွာရှိတဲ့ဉာဏ်ပညာဒီဟုသောရေဖြင့်ညီတတ်ရပေတဲ့မောဟကိပန္နာပညာယာရာယံနိဗ္ဗေဒဂာမိနိเนาะပညာတရားဖြင့်မောဟကိုငြိမ်သက်ရမယ်တော့ပညာဆိုတာဘာတော့ပညာဆိုတာဘာတော့လို့မေးရင်သောတော်လုံးကမောဟရဲ့အကြောင်းကိုပြောခဲ့တာလေးကိုတစ်ချက်လောက်ပြန်ပြီးတော့အမှတ်ရကြည်စမ်းပါမောဟ၅မျိုးဥစဉ်ပြောခဲ့တယ်เนาะကံကံရဲ့အကျိုးကိုမသိတာယုံနံကိုပိုင်းခြားပြီးတော့မသိတာအကြောင်းအကျိုးကိုမသိတာအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးပါးကိုမသိတာသစ္စာလေးပါးကိုထွတ်ထွင်းပြီးတော့မသိလို့နိဗ္ဗာန်ကိုမသိတာဆိုပြီးတော့မသိမှုကြီးဘယ်နှမျိုးပြောခဲ့တော့၅မျိုးဟုတ်ရလားအေးပညာဆိုတာဘာတုံးလို့မေးရင်အဲ့ဒီမောဟကိုပြောင်းပြန်လှန်လိုက်ရုံပဲကံကံရဲ့အကျိုးကိုသိတာဒါအခြေခံကြတဲ့ပညာပေါ့ဟုတ်လားဟောဒီသင်္ခါရလောကကြီးဟောဒီယုံနံလောကကြီးမှာပုဂ္ဂိုလ်တ attva ဆိုတာမရှိဘူးလို့ယုံနံကိုပိုင်းခြားပြီးတော့သိမယ်ဆိုရင်ဒါပညာပေါ့ဟုတ်လားဒါတွေဟာလည်းပဲအကြောင်းကြောင့်ဖြစ်နေတဲ့အကျိုးတရားတွေဘယ်ရာကဖန်တီးလို့မှဖြစ်နေတာမဟုတ်ဘူးအကြောင်းမဲ့ဖြစ်နေတာလည်းမဟုတ်ဘူးအဲ့လိုမျိုးမှန်မှန်ကန်ကန်သိမယ်ဆိုရင်ဒါပါတော့ပညာနောက်ဦးဇင်းတို့၄ခုမြောက်အနေနဲ့ဖြစ်ပေါ်နေတဲ့ဒီသဘောဝတရားတွေယုတ်တဲ့နန္ဒသင်္ခါရတရားတွေဟာမတည်မြဲတဲ့သဘောရှိတယ်မတည်မြဲတဲ့အတွက်ကြောင့်အကောင်းမဟုတ်တဲ့သဘောရှိတယ်အဲ့ဒီမတည်မြဲသောအကောင်းမဟုတ်သောသဘောကိုငါဥစ္စာလို့သိမ့်ပိုက်ခြင်းကမှတ်ထင်ခြင်းကမသိမ့်ဘူးလို့အနိစ္စဒုက္ခအနတ္တလက္ခဏာရေသုံးပါးကိုကောင်းကောင်းနားလည်မယ်သိမယ်မြင်မယ်ဆိုရင်တော့ဒါပါလို့ခေါ်မလို့နော်လက္ခဏာတန်မောဟကိုဖယ်ရှားပြီးတော့ဝိပဿနာဉာဏ်ပညာကိုရတယ်လို့ဆိုရမှာပေါ့ဟုတ်လားအေးအဲ့ဒီဝိပဿနာဉာဏ်ကိုရင့်ကျက်အောင်ပွားများမယ်ဆိုရင်တော့အကောင်းဆုံးဉာဏ်ပညာလို့ဆိုရမယ်တစ္ဆာလေးပါးကိုထွတ်ထွန်းပြီးတော့သိတယ်မဉဏ်ဆိုတဲ့အမြင့်မြတ်ဆုံးဉာဏ်ကိုရမယ်အဲ့ဒီမဉဏ်ကိုရရင်မဉဏ်သည်နိဗ္ဗာန်ကိုအာယုံပြုတယ်မျက်မှောက်ပြုတယ်ပေါ့ဟုတ်ရဲ့လားဒါကတော့အထွတ်အထိပ်ကြဆုံးသောဉာဏ်ပညာအဲ့ဒါပိသက်ပေါင်းတော်တို့မောဟသည်၅မျိုးရှိတယ်လို့ဉာဏ်ဟာလည်းပဲ၅မျိုးရှိတယ်လို့မှတ်ရမှာသူတို့ချင်းကဆန့်ကျင်ဘက်ကိုဟုတ်လားအေးအဲ့ဒါလေးကိုဦးဇင်းတို့ကောင်းဆောင်ကြီးနှစ်ဦးလို့နာမည်လေးတက်ပြီးတော့တရားလေးတဖို့ဟောတာတာရှိပါတယ်။ဟောကြုံလို့ရှိရင်ဆက်ဆက်မှုရှိပြီးတော့နားလည်မှုတွေပို့ပြီးတော့ကြည်ပြန့်သွားအောင်နားထောင်ကြည့်ပေါ့ဟုတ်လား။အေးအဲ့တော့ဦးဇင်းတို့ဒီနေရာမှာပညာတည်းဟူသောရေဖြင့်မောဟတည်းဟူသောမိကိုငြိမ်သက်ရမယ်။အေးအဲ့တော့ပညာတည်းဟူသောရေဖြင့်မောဟကိုငြိမ်သက်ရမယ်ဆိုတဲ့နေရာမှာဟောမောဟနဲ့ပတ်သက်ပြီးတော့မောဟသည်အလွန်ဆိုးတဲ့တရားဖြစ်တယ်ကိလေသာအလုံးတို့ရဲ့အခြေခံအကြံဆုံးအကြောင်းတရားဖြစ်တယ်ဆိုတာကိုလည်းပဲနည်းနည်းနားလည်သိခြင်းနဲ့ဘောဆိုမောဟမီးကိုငြိမ့်သက်ဖို့အတွက်ပူပြီးတော့စိတ်ဝင်စားမှုရှိသေးခြင်းလို့ပါ။ဟောမြတ်စွာဘုရားကဘယ်လိုဟောတာတုံးဆိုတော့ဟောအိမ်တစ်လုံးရဲ့ဟိုခေါင်ဟာအလွန်အဓိကကြာတယ်ပေါ့နော်အဲ့ဒီခေါင်ကိုဖြည့်ဆည်းလိုက်မယ်ဆိုရင်ဒီအိမ်ဟာပြည့်စည်သွားမယ်ပေါ့နော်မိုးတွေပါလေယူပြီးတော့နောက်ဆုံးယုံရွဲပြီးတော့ပြည့်စည်သွားမယ်။အံကုသိုလ်တို့မှလည်းပဲခေါင်နဲ့တူတဲ့အဓိကကြာတဲ့တရားရှိတယ်။အဲ့ဒါဘာတုံးဆိုတော့ဒီမတိမှုမောဟအဝိဇ္ဇာတရားเนาะဟိုမတိမှုဆိုတဲ့အဝိဇ္ဇာတိအကုသို့အာလုံးတို့ရဲ့ခေါင်းဆောင်ဖြစ်တယ်လို့လည်းမြတ်စွာဘုရားဟောတယ်ဟောသူ့ကိုမဖြိုးနိုင်တဲ့မြတ်ကျန်တာတွေဟာရှိနေနိုင်ဟိုရှိနေနိုင်တယ်မဟုတ်ရှိနေမယ်ပေါ့ဒါမဲ့ဦးရှင်တို့ကိလေသာတရားတွေကိုပယ်တဲ့နေရာမှာပထမပယ်ခြင်းကဘယ်လိုပယ်ရမှာလို့ဆိုတော့เนาะအရိယာမဉ္ဇဉ်နေနဲ့ပယ်ပြီဆိုရင်တက္ကရာဒိဋ္ဌိကိုအရင်မပယ်ဘူးလားပယ်တယ်ခင်ထားတော့အဲ့တော့ဦးရှင်တို့ဒီနေရာမှာပြောချင်တာကဒီမောဟဆိုတဲ့တရားသူ့ရဲ့ဆိုကြသူ့ရဲ့စွန့်ရည်တတိနားလည်ဖို့လိုမယ်ပေါ့ဟိုအရှင်တို့အင်္ဂုတ္တပါဠိတော်မှာရာဂဒေါသမောဟနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကိုပြချာနာချက်ကလေးဟောထားတာရှိတယ်ဒါလေးကိုဘုသူတ္တအနေနဲ့မှတ်ရမယ်ပေါ့ရာဂဆိုတဲ့သဘောတရားဟာအပြစ်သေးတယ်တဲ့ဒါပေမဲ့ဖြည်းဖြည်းမှပျောက်တယ်တဲ့ဒေါသဆိုတဲ့သဘောတရားကတော့အပြစ်အလွန်ကြီးတယ်တဲ့ဒါပေမဲ့မြန်မြန်ပျောက်တယ်တဲ့ဟောတစ်ခုစီအာသာချက်တစ်ခုစီဆိုဝါချက်သူတို့နှစ်ခုကအဲ့လိုသွားနေတာ
ဟုတ်လားယာကကအပြစ်သေးတော့လေဖြည်းဖြည်းမှပျောက်တယ်ချွတ်ရခက်တယ်ပေါ့နော်ဒေါသကဘာလို့မြန်မြန်ပျောက်တော့လည်းပဲအပြစ်ကအလွန်ကြီးတယ်မောဟကြတော့ဘယ်လိုပြောတာတော့အပြစ်လည်းအလွန်ကြီးတယ်ဖြည်းဖြည်းမှလည်းပျောက်တယ်တဲ့ကဲမောဟနဲ့ပတ်သက်ပြီးတော့ပို့ပြီးတော့တတိထားတယ်မရှိဘူးလားရှိတယ်ဒါကြောင့်မောဟဆိုတဲ့မီးကိုငိမ့်သက်နိုင်ဖို့အတွက်ပညာတည်းဟူသောရည်ကိုစူးစမ်းပြီးတော့ရှုဆောင်ရမယ်ရှာဖွေရမယ်ပေါ့နော်ပညာဘာဝနာကိုပွားရမယ်ပေါ့အဲ့တော့ဒီနေရာမှာပညာကိုဦးရှင်တို့ကဘာကိုဦးစားပေးပြီးတော့ပြောခြင်းတော့ဆိုတော့ဝိပဿနာပညာလို့အများနားလည်ထားတဲ့သိထားတဲ့ပညာကိုဦးစားပေးပြီးတော့ပြောခြင်းပါတယ်နော်လူငယ်ရှင်နားလည်အောင်ရှင်းရှင်းပြောရမယ်ဆိုရင်တော့ခန္ဓာမှာဘာတွေဖြစ်လာလို့မှတီးနေမြဲနေတာမဟုတ်ဘူးဆိုတဲ့အချက်ကိုကိုယ်ပိုင်ဉာဏ်နဲ့ရှင်းရှင်းလင်းလင်းနားလည်သွားတဲ့ဉာဏ်ပေါ့ဟုတ်လားဒကာဒမတို့ဦးနှင်းရဲ့ခန္ဓာမှာဘာတွေဖြစ်လာလို့မှတီးနေတာမြဲနေတာဘာမှမရှိဘူးဒီအချက်ကိုကိုကိုတိုင်းရှင်းရှင်းလင်းလင်းသိအောင်ကြိုးစားရမယ်။အခုပြောနေတာကဘာဝနာမယဉာဏ်နဲ့သိအောင်ပြောနေတာတော့မဟုတ်ပါဘူး။ဘာဝနာမယဉာဏ်နဲ့သိဖို့ဆိုတာကကိုကိုတိုင်းကြိုးစားအထုံးမှသိနိုင်တဲ့အပိုင်းပါ။အခုဦးချင်းတို့ပြောနေတာကစင်တာမယဉာဏ်နဲ့နော်ကြံစည်စဉ်းစားပြီးတော့မှန်မှန်ကန်ကန်သိတဲ့အနေအထားမျိုးကိုတော့ပဲရည်ရွယ်ပြီးတော့ပြောတာ။ဒီခန္ဓာမှာဖြစ်နေတဲ့တရားဖြစ်လာတဲ့တရားဘယ်တရားမှတီးနေတာမြင်နေတာမရှိဘူး။အဲ့ဒီနေရာမှာဦးချင်းတို့ခန္ဓာမှာဖြစ်လာတဲ့တရားဘယ်တရားမှမတီးဘူးမမြဲဘူးလို့ပြောတဲ့နေရာမှာပထမနားလည်ရမှာကခန္ဓာမှာဖြစ်လာတဲ့တရားအဲ့တော့ခန္ဓာမှာဘယ်လိုတရားတွေဖြစ်လာနေသလဲဒါကိုအရင်နားလည်အောင်လုပ်ရမယ်ဟုတ်လားဒါကတော့ဥစဉ်တို့ရဲ့ခန္ဓာမှာဘာတွေဖြစ်နေတယ်လို့ထင်တော့ဘယ်လိုတရားတွေဖြစ်နေတယ်လို့ထင်တော့မြင်တယ်ဆိုတာနဲ့ပတ်သက်တဲ့သဘာဝတရားများကြားတယ်ဆိုတာနဲ့ပတ်သက်တဲ့သဘာဝတရားများနမ်းရှူတယ်စားတော့တယ်တွေ့ထိတယ်တွေ့ကြံတယ်ဆိုပြီးတော့6အုပ်စုရှိမယ်ပေါ့နော်အဲ့ဒီ6အုပ်စုနဲ့ပတ်သက်တဲ့သဘာဝတရားတွေဒီခန္ဓာမှာဖြစ်နေတယ်ဒီ6အုပ်စုကလွဲပြီးတော့ဖြစ်နေတာလေဒီပြင်ဘာမှမရှိဘူးဒီ6အုပ်စုနဲ့ပတ်သက်တဲ့သဘာဝတရားတွေဖြစ်နေတာကိုပဲဒါဘဝလို့ခေါ်တာပဲဘဝဆိုတာဖြစ်ခြင်းလို့အကျဉ်းမြင်လေးပဲရတာ哦ဟုတ်ရဲ့လားအေးအဲ့တော့ခန္ဓာမှာဖြစ်နေတဲ့ဖြစ်လာတဲ့တရားတွေဟာဘယ်တရားမှမတည်မြဲဘူးဆိုရင်ခန္ဓာမှာဘာတွေဖြစ်နေတော့ဟောအခုပြောခဲ့တဲ့မြင်ခြင်းကြားခြင်းနမ်းရှူခြင်းစားတော့ခြင်းတွေ့ထိခြင်းတွေ့ကြံခြင်းဘယ်နှမျိုးတော့6မျိုးအေးအဲ့ဒီဖြစ်လာတဲ့တရားတွေဟာဘယ်တရားမှတည်မြဲနေတာမရှိဘူးမြင်တာလည်းမြင်ပြီးပြီးရတယ်နောက်ထပ်ထပ်ပြီးတော့မြင်တာရှိတယ်ဖြစ်တယ်ဒါပေမဲ့အဲ့ဒါလည်းတည်မြဲနေတာမဟုတ်ဟုတ်လားတမြင်ပြီးတမြင်မြင်တာတော့တခါတည်းဒီမြင်နေတာကြီးကဟိုတီးနေတဲ့သဘောမြင်နေတဲ့သဘောမဟုတ်ဟုတ်လားမြင်ပြီးပြီးသွားတာဒါပေမဲ့နောက်ထပ်ထပ်ပြီးတော့မြင်တာကဒလက်ဆက်အစားထိုးတော့ဒကာဒမတို့ဦးကြီးတို့တွေကအမြင်မြင်နေတယ်လို့ထင်တာဒီနေ့မှာဦးရှင်တို့မတည်မြဲဘူးဆိုတာနဲ့ပတ်သက်ပြီးတော့အလွန်ထင်ရှားတဲ့တရားကတော့ဟောဒီကြားတယ်ဆိုတဲ့ကိစ္စဖြစ်မယ်လို့ထင်တယ်စဉ်းစားကြည့်ဦးလင်းရဲ့နှုတ်ကထွက်နေတဲ့အတန်လေးအခုသကလုံးနေရာထောင်တောင်းချီပြီးတော့ရှိနေပြီပေါ့တလုံးမှအဖတ်တင်နေတာမရှိဘူးဟောကြားတယ်ကြားပြီးပြီးသွားတယ်နောက်တစ်ထပ်ပြီးတော့ကြားတာဖြစ်ပြန်တယ်အဲ့ဒါလည်းတည်မြဲနေတာမဟုတ်ဘူးအဲ့ဒါလိုပဲကြားလိုက်တယ်ကြားပြီးပြီးသွားနောက်တစ်ထပ်ကြားပြန်တယ်မြန်မြန်ဆန်းဆန်းတော့လျှောက်ဖြစ်ပြီးတော့တော့လျှောက်ပဲကုံဆုံးသွားတယ်ပျောက်ပြက်သွားတယ်မရှိတော့ဟုတ်တယ်မဟုတ်လားတိလာယူတော့ငါကြားခဲ့တာလေးတွေအဲ့ဒီအနေထားလေးတွေခုပါရှိသေးတော့ဘာမှမရှိတော့ဘူးအဲ့ဒါလိုပဲဦးရှင်တို့နန်းရှူတဲ့စားတော့တဲ့တွေးထီတဲ့တွေးကြံတယ်ဘာပဲဖြစ်လာဖြစ်လာတီးနေတာမြင်နေတာတခုမှမရှိဘူးဒါကဦးရှင်တို့ဘဲညံကိုအသုံးချဖို့ရည်ရွယ်ပြီးတော့ပြောနေတာတော့စိန်တာမယညံတော့ကြံစီစဉ်းစားမှုဖြင့်မှန်မှန်ကန်ကန်သိဖို့ဒါကိုအရင်ပြောတာပေါ့ဟုတ်ရဲ့လားအေးတကယ်လက်တွေ့သိကျင်တယ်ဆိုရင်တော့ဦးရှင်တို့သတိပဋ္ဌာန်ဘာဝနာကိုအထောက်ရမှာပါဘာဝနာမယဉဏ်နဲ့သိကျင်တယ်ခန္ဓာမှာဖြစ်နေတဲ့တရားတွေဘယ်တရားမှတီးနေတာမြင်နေတာမရှိဘူးဆိုတာကိုသိကျင်တယ်ဆိုရင်တော့သတိပဋ္ဌာန်ဒေသနာမှာဟောထားတဲ့နည်းများနဲ့အညီကြိုးစားရလိမ့်မယ်အထောက်ရလိမ့်မယ်အဲ့တော့အဲ့ဒါကိုလည်းပဲဦးရှင်တို့နေကုန်းချုပ်နော်အနှစ်ကလေးချုပ်ပြီးတော့ပြောပါဦးမယ်ဟိုနာယီကမပါတော့ဗဏ္ဏာယီရှိသွားပြီမှလည်းမသိဘူးနော်ဗဏ္ဏာယီရှိပြီတော့9နာရီ15ဆိုဦးရှင်တရားဟောတာ10နာရီ15ရှိပြီเนาะအန်ကြားလောက်နေမှာပါဟုတ်လားအေးအဲ့တော့သတိပဋ္ဌာန်ဘာဝနာကိုအားထုတ်တယ်ဆိုတာမိမိခန္ဓာမှာဖြစ်နေတဲ့သဘာဝတရားတွေကိုဖြစ်တိုင်းဖြစ်တိုင်းသတိကိုပဌာနာနေရာမှာထားပြီးတော့တိနေအောင်ကြိုးစားအားထုတ်တဲ့အလို့လို့အကြံမြင်အလို့ပြောရခန္ဓာမှာဖြစ်နေတဲ့တရားတွေကိုဖြစ်တိုင်းဖြစ်တိုင်းအပိုမထဲနဲ့အလို့ဖြစ်အောင်လဲမနှုတ်နဲ့အရှိကိုအရှိအတိုင်းလေးဖြည့်ဆွတ်ချက်တွေနှုတ်ပယ်ချက်တွေမလုပ်ဘဲနဲ့ဖြစ်နေတဲ့အတိုင်းလေးတိနေအောင်ကြိုးစားရမယ်အဲ့လိုတိနေအောင်ကြိုးစားတဲ့နေရာမှာတတိကပဓာဏနေရာမှာရှိရမယ်အဓိကကြတဲ့နေရာမှာရှိရမယ်နော်တတိမပါလို့မရဘူးဟုတ်လားအ
အဲ့လိုမျိုးဖြစ်နေတဲ့တရားတွေကိုဖြစ်တိုင်းဖြစ်တိုင်းเนาะရုပ်ပဲဖြစ်ဖြစ်နာမည်ဖြစ်ဖြစ်ခြံတာတာပဲဖြစ်ဖြစ်စင်ရတာပဲဖြစ်ဖြစ်စိတ်တိုင်းကြတာပဲဖြစ်ဖြစ်စိတ်တိုင်းမကြတာပဲဖြစ်ဖြစ်เนาะအချင်းချုပ်လိုက်ရင်တော့ရုပ်ရဲ့နာမ်ရဲ့လို့နှစ်မျိုးဖြစ်မယ်ပေါ့နည်းနည်းလေးအကျေပြောမယ်ဆိုတော့စောစောကပြောခဲ့တဲ့6အုပ်စုပေါ့ဟုတ်တယ်မဟုတ်လားအေးဘာ
ဒီနေရာဒီအချိန်ဒီအနေထားလေးတိုင်းအထုတ်ခြင်းနဲ့ဆိုရင်တော့အထုတ်လို့မရဘူးလားရတယ်အခန္ဓာမှာဘာတွေများဖြစ်နေတော့တစ်ချက်လောက်ဂယုကလေးစိုက်ပြီးတော့အာယုံကလေးစိုက်ပြီးတော့တတိကလေးထားကြည့်စမ်းပါခန္ဓာကိုယ်ပေါ့ကိုထင်ရှားတာတခုခုတော့မတွေ့ရပြီဘူးလားတွေ့ရမယ်နော်အေးအဲ့ဒါကိုပြန်တဲ့ဘောင်းတော်ကောင်းတို့ဘာပဲဖြစ်ဖြစ်တိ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 နေအောင်ကြိုးစားရမယ် အဲ့လိုတိအောင်မြင်အောင်သတိထားပြီးတော့ရှုမှတ်တဲ့နေရာမှာကြိုးစားတဲ့နေရာမှာတိအောင်ကြိုးစားတဲ့နေရာမှာတိအောင်ကြိုးစားတဲ့နေရာမှာဒါရှုတယ်မှတ်တယ်သိတယ်အတူတူပါပဲစကလုံးကဟုတ်လားအဲ့လိုကြိုးစားတဲ့နေရာမှာအပူလိုမလို့ရဘူးအရှိကိုအရှိတိုင်းလေးတိအောင်ကြိုးစားရမယ်ဥပမာဇက်ပွဲတစ်ခုကြည့်ပြီဆိုရင်ပွဲကြည့်ပေးတကဇက်ခုံပေါ်မှာကပြအသုံးတော်ခံနေတဲ့ဇမင်းသားဇမင်းသမီးပြည့်စုံမင်းသားပြ
လိုသေးဟုဆောင်လိုက်ဒီလိုသေးဟုဆောင်လိုက်လို့လှမ်းပြီးတော့အမိန်ပေးလို့စီမံလို့လည်းဖြစ်တာမဟုတ်ဘူးကိုကဘာလုပ်ရမှာတော့အောက်ကနေထိုင်းပြီးတော့အေးအေးဆေးဆေးကြည်နေဖို့ပဲဟုတ်တယ်မဟုတ်လားအဲ့လိုကြည်တဲ့နေရာမှာလည်းပဲမျက်ခြေမပြတ်ကြည်ဖို့တော့လိုမှာပေါ့ဟုတ်လားအားကြည့်ရင်းနဲ့ငိုက်နေမယ်တောင်ကြီးမြောင်ကြီးငေးနေမယ်တောင်တွေးမြောင်တွေးတွေးနေမယ်ဆိုရင်တော့ဒါဇက်ကြီးကလေတော့မှာမဟုတ်တော့ဘူးဟုတ်တယ်မဟုတ်လားဒါပွဲကြည်တဲ့နေရာမှာတော့မှစစ်စစ်ဆက်ဆက်ကြည့်ဖို့မလိုဘူးလားလိုတယ်ဒါမှဇက်ရည်လေမှာပေါ့ဟုတ်လားအဲ့ဒါလိုပဲသတိပဋ္ဌာန်တရားကိုအားထုတ်တဲ့နေရာမှာအဲ့ဒီပွဲကြည့်တယ်လို့မျိုးဒါလူငယ်တွေအတွက်ရှင်းအောင်ပြောတာပါဦးဇင်ကဥမာလေးနဲ့ဟုတ်လားဒီခန္ဓာဒီဟူသောဇက်ခုံကြီးပေါ်မှာကပြအသုံးတော်ခန်းနေကြတဲ့တရုပ်ဆောင်နေတူတဲ့ရုပ်တက်နန္ဒသောသောကပြောတဲ့မြင်ခြင်းကြားခြင်းနားခြင်းစားခြင်းထိခြင်းတွေ့ခြင်းတော့တဘာဝတရားမျိုးစုံဒီခန္ဓာကိုယ်မှာအကြောင်းအလျော်စွာဖြစ်ပေါ်နေကြတယ်ဟုတ်လားအဲ့ဒါကိုကိုကဘာလို့ရမလို့အပိုးအလိုမလုပ်ဖဲနဲ့အရှိအတိုင်းလေးရိုးရိုးလေးဟုတ်လားရိုးရိုးလေးတိနေအောင်ကြိုးစားရမယ်အဲ့ဒါလို့တိပါများလို့ရှိရင်တတိဆက်လာတာနဲ့အမြအတိတွေများလာတာနဲ့အမြကြိုးစားအထုတ်တဲ့အလိအလာများလာတာနဲ့အမြဩငါခန္ဓာမှာဘာဖြစ်လာလို့မှတီးနေမြဲနေတာမရှိပါလားဆိုတာလေးကိုသဘောပေါက်လာတဲ့အနေအထားမရောက်ပြဘူးလားရောက်လာနိုင်တယ်ဟုတ်လားဘာဖြစ်လာလို့မှတီးနေမြင်နေတာဘာမှမရှိဘူးဆိုတဲ့အချက်ဟုတ်လားအဲ့ဒါကိုမြင်မယ်ဆိုလို့ရှိရင်ဒါအနိစ္စလက္ခဏာကိုသိတယ်မြင်တယ်လို့မဆိုနိုင်ဘူးလားမြင်တယ်ဟောဆိုနိုင်တယ်နော်အေးအနိစ္စလက္ခဏာကိုမြင်မယ်ဆိုရင်ဒုက္ခလက္ခဏာအနတ္တလက္ခဏာကိုဆက်ပြီးတော့မမြင်နိုင်ဘူးလားမြင်နိုင်တယ်အဲ့လိုလက္ခဏာရေးသုံးပါးကိုထွတ်ထွန်းပြီးတော့သိပြီးမြင်ပြီဆိုရင်ဒါကိုဘာလို့ခေါ်မလို့ပညာအဲ့ဒီပညာသည်မောဟဆိုတဲ့မိကိုငြိမ်သက်ပေးမယ်အလွန်အစွန်းထက်တဲ့ရည်ဖြစ်တယ်ဟုတ်လားဒါကြောင့်ပိဋကပေါင်းတော်ကောင်းတို့မောဟဂိဉ္ပနာပညာယယာယံနိဗ္ဗေဒကာမိနိကိလေသာတည်းဟူသောအဆိုင်ခဲကိုဖောက်ခွဲနိုင်တဲ့အစွမ်းတတ္တိရှိတဲ့ပညာတရားဖြင့်မောဟဆိုတဲ့မိတော့မိလျံကိုငြိမ်သက်ပေးရမယ်ဟုတ်လားအဲ့ဒါလိုမြတ်စွာဘုရားကဟောပြီးတော့ဗာဇက်ဟောတော့တေနိဗ္ဗာပိတဝါနိဗ္ဗကာရတ္တိန်တိဝမတ္တန္တိတာအတေတံပရိနိဗ္ဗာန်တိအတေတံဒုက္ခမစ္ဆကောနေရောညာရောမပြင်းမရှိနဲ့အဲ့ဒါလိုစူးစမ်းအထုတ်လို့မိသုံးပါးကိုငြိမ့်သက်နိုင်ကြတဲ့ပုဂ္ဂိုလ်တွေဟာအတေတံပရိနိဗ္ဗာန်တိအတေတံဒုက္ခမစ္ဆကုံနဲ့ဆင်းရဲဒုက္ခတွေအကျွင်းအကျံမရှိအကုန်လုံးချုပ်ငြိမ့်ပြီးတော့ပရိနိဗ္ဗာန်ဆံရမယ်ပေါ့နော်ဒုက္ခခတ်သိမ်းငြိမ့်သွားမယ်လို့ပြောတာပါပဲဟုတ်လားပြီးတော့ဘာပြောတော့နေကုန်းချုပ်ကလည်းကာထာလေးကအရိယတသဝေဒကုဏောတမ္မာတညာယပန္တိတောနော်အရိယတသဝေဒကုဏောလေအရိယတသအလွန်တရာမြင့်မြတ်စင်ကြယ်တဲ့အရိယာတို့သိနိုင်မြင်နိုင်တဲ့အဲ့ဒီတရားအထူးကိုမြင်နဲ့သိတဲ့ဉာဏ်ရပြီးတော့ဝေဒကုဏောတဲ့။နော်ဘဝဒုက္ခတွေရဲ့အဆုံးကိုကူးမြောက်သွားတဲ့ဉာဏ်ကိုရပြီးတော့နော်အရိယတသာဝေဒကုဏောတမ္မာတင်ညာယပန္တိတောဉာဏ်ရှိတဲ့ပုဂ္ဂိုလ်ဟာမမှန်ကန်ကန်သိမယ်မြင်မယ်။အဲ့ဒါလို့ဆိုရင်ဘာဖြစ်တုံးဆိုတော့ဇာတိခယမပိညာယတဲ့။ဇာတိခယဆိုတာဇာတိကုံရနိဗ္ဗာန်ကိုပြောတာပါ။နော်ဇာတိခယဆိုတာဇာတိကုံတဲ့သဘောနိဗ္ဗာန်ကိုပြောတာ။နော်ဇာတိခယမပိညာယဇာတိကုံယနိဗ္ဗာန်ကိုထူးသောဉာဏ်ဖြင့်သိပြီးတော့တဲ့အပိညာယထူးသောဉာဏ်ဖြင့်သိပြီးတော့နာဂစ္ဆန္တိပုဏ္ဏဘောတဲ့
Now that Dilo Sinye de Bawa Dukhu Yazaya Ajao Mishiro Wu Deyaga Dijaro Song Dwa Bi No Deya Sura No Neba No Aradamanya Aradaponya Yaya Hula Ari Yau Dwa Yen Sai Dwa Yen Deya Sura Shih Sebiro Pyo Seya Mishiro Wu Adam Yaswa Bia Adi Ti Hora Wa Bi Hula Dajang Bita Bong Dura Kong Du No Sadikaya Mabinya Ya Nagis Sandi Buna Bawa No Sadiko Ya Neba Ngo Tudo Nyam Shien Ti Biro No, not that senior de Boari, Meja, oh, Gioja Tabiro, Juzabu Malula, eh, Gioja Gablauti Tadeno, Tibawa Maya, Nabuaya on Lume, Nabuwa Maya, who Nabuaya on Lume, Hula Yara, Mayaraga, two alo, Shama, Misha, Maluya, Mamaluya, Maga, Ma Alulu, the Wotabiro, Giojago, Adlauti, Gigi Mama Tabu Malula, Lorena, eh, Tajan Beda Bound to the Rondo Dene, Vigino, Aki Doda, Subiro, Aki Surabado, me. Not that the water will pull long zed, long jump pin nine that shoom yang in that swan seed, mean and do that they happen a mule, though mu, Shaka so that swimmer move me, Dodan so that Magina move me, Mohan so that my mate do it move me. Hola, Eddie Midoma will gong gong Matija do Tatawariha, than the Adam and Johnny Jare, Eddie Midoma jump Tatawariha, a bay label woo, jeet one seed, Tali Lemon, not that within a nit yam bit of choke bit of Johnny, hola. A bay bongo, midoma di, jitwan zide. Tajang di, midoma, wu ying ta po a duet. No jaga mi jaro, aduba bawanago, bwamiago, nilam bede. Doda mi wu jaro, mida bawanago, bwamiago, nilam bede. Moha mi wu ying ta po, sura jaro, pienyago, miaswapia, nilam bede. Eri pienyago, jago jaro, ujino pasha biro, piolaido, tribitan bawanago, bwamiya meelu, piolaid bade. Edu bwamiya ato nine lu, now so, radamenya, radapunya, yadi eti. Yamjinya ascend and Miamaga Mesoyano, Sadikaya Mabinya Ya, Sadikuya Nibango, Tibiro, Nagis and Di Puna Boa, now that Sinya de Boago, Piambiro Lazia, Jang Yazia, Jang, Mishiro, Shubiro, Edito Danego, Nigon Chok Depo, no? Dajang Bida Bong to the Rondo, Leve, Yaga Doda, Moha, Migo, Ninda Nambo, Adwe, Aduba, Bawana, Mida, Bawana, Pinya, Bawana, Ujosa, Ato, Biro. Now so, Menyam punyam yanibangu myamma pyunai nyale turo kaung di phitja ba si lo ujin do sanan pyu pi lo mitta pu pi lo taya wa dhamma thabin go song tat ja yaung no bhava du tava mingala rakkhan du tava devata tava buddha du ba wina tara dukhi bon du ti bhava du tava mingala rakkhan du tava devata tava dhamma du ba wina tara dukhi bon du ti Pawa do daba mingala rakandu daba dewa da taba danganduwa wina dra duki wondu di. Dido mangantin diana bida bondra ondu zada alundo tatua nanda doa. Daba mingala logi logo dra konsu the mia mingala wawa di bawa do konsu amadi pshido mujaba sidiri. Daba dewa da mimido kana guma song jendi jagunoda. Mimido ima song jendi jagunoda. Mimido tana mimido kaba ma song jan song jendi jagunoda. Damyana gonda bonduga leve, rekando gonsua, madi song show domune java zidri. Tavaura nuva wina. King awalo de zumaga puno mujare, sudro dava vesian gulam yaduye, the goodizo, anubo dodo yalagam. Tava dama nuva wina. Melidan pulidan nipam, diluso, no sedan do diadom yaduye, the goodizo, anubo dodo yalagam. Dava danga nuva wina. Megatan Leo, Beletan Leo, Shono, Shiodoria, Danga, Shimia Donedawa, Tila, Gondoma, Dio, Pinago, Donem, Jesus, no Muya, the Moody Danga, Shangong, Shimia, Bondo, Yet, Good Dezo, Andubo, Dodo Yolagong, Tranio, Yava, Become a Saint, Chain Shida, and Chain Shida, Tuki, Go, Saint of Yajama, Chanda, Yen Shida, Kundi, Oando, Consoa, Mandu, Shido, Mujaba, Zi, the Tea.